အတွင်းရန်သူဖြစ်တဲ့လောဘတွေဒေါသတွေမောဟတွေဆိုတဲ့တရားတွေကြောင့်တရားဝါတွေပြိသက်ရေပူလုံပြီးတော့မနေကြဘူးလားနေကြလားလောကဘုကာမဂုဏ်တွေကိုလိုချင်တဲ့လောဘနဲ့ပေါင်းနေသမျှပြိသက်ရေတခြားလားတောကရမှာလားဒါကြောင့်မလို့ဘူဝရောလောဘရောဒီပြိသက်ရေတခြားကြောင့်လားကာမကြောင့်လားဒါကြောင့်ဘုရားကလည်းကမ္မတုဇောယတိတောကိုကမ္မတုဇောယတိဖယံကမ္မတုဝိပါမောရတနတိတောကိုကုတောဖယံကမ္မတုမောယအာယောကမ္မကုသုရတရားရေကြောင့်တောကိုကိုတတဝရမှာပူလောင်ပြီးတော့နေရပြီဖယံဝိရိယတန္တံနောပိရိကပံပံတိပိရိကပြေလဲကြုံတွေးပြီးတော့နေကြရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမဂုဏ်တရားတွေကြောင့်မဟုတ်ခြင်းမနဲ့ကိုရမနာခြင်းမနဲ့နာရမသိခြင်းမနဲ့မသိရမသိခြင်းမနဲ့သိနေကြရတာလေအလုံးဒီပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမမကံတူကာမဂုဏ်ရဲ့အပူရိယာပရိဒယေကာမေတုဝိညာဉ်ပစ္စရိကာမေတုဒုက္ခသဗ္ဗယဇာဇာတံကာမေတုဘုရတိရေပမတပပဏိကမ္မနိကရောတိမောတိပပဓမ္မပဒဝဇဝပပံကာယသဗေရာနိရေဝဇန္တိအဒီနဝကာမဂုဏေသူဒိဋ္ဌဝါတရမဧတယောနာပတံတန္တိကာမေကာမေကမတရားတွေကြောင့်ငရေတရားနဲ့တရားသက်ကုန်ကြပြီတရားနဲ့တရားလည်းညှို့ချိုးကုန်ကြပြီတရားနဲ့တရားအပြစ်မြင်အပြစ်တင်ကုန်ကြပြီပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမဂုဏ်တရားတွေကြောင့်ညင်းစေကြ၊နှိပ်စက်ကြ၊ပြဒနာမျိုးမျိုးရှာကြ၊သူ့ကိုကိုယ်လက်ညှိုးထိုး၊ကိုယ်သူလက်ညှိုးထိုး၊သူ့ကိုကိုယ်မကောင်းခြင်း၊ကိုယ်သူအကောင်းမခြင်း၊ပရိသတ်ရေတခြားကြောင့်လားကာမကြောင့်လား ကာမီကာမတရားတွေကြောင့်ဒုက္ခသတ္တဝါတွေပရိသတ်ရေဆင်းရဲပြီးတော့မနေကြဘူးလားနေကြလားစေရပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားဘုမနတန်နဲ့စိတ်ဆင်းရဲပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားဒုက္ခပူလောင်ပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားပရိဒေဝဒုနဲ့မြည့်ရေတော့ရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားโอ้ดีเนี่ยดูเนี่ยเยเยตรงเยเยจีบอกดีจ้าอ่ะร้านเนี่ยปริตัยโกลุจองดีลุจองชีเยไอ้จองบองเยไอ้จองชีวันเยจองลุงมูเยจองตันเยปีเยจองโหลดูเรยะฉินดีเลยตะเกรดตะเยคันอะสิกะปริตัยตะชาจองดากามาจองนาคามิตุวินญะเนปิสระคามิตุทุกเกสะบะยินสาสาตันคามิตุพุทธะทีမတ္တပပနိကမ္မနိကရဏိမောတိပပဓမ္မပဒောဇဝပပံကာယသဗ္ဗေရာနိရိယဝစံတိအာရိနဝကာမဂုဏေသူဒိဋ္ဌဝါတသမဧတယောနာပတံတန္တိကာမေကာမေကာမတရားတွေကြောင့်မောတတဝရေမှာမိုင်းပေါင်းကြီးဖုံးသွားပြီပရိသတ်ရေတရဝရေအမိုက်ပေါင်းကြီးဖုံးသွားရတာလည်းပဲတခြားကြောင့်လားကာမကြောင့်လားကာမကြောင့်ပါဗျာအမိုက်ပေါင်းကြီးဖုံးသွားတော့အကြောင်းကိုလည်းမသိအကျိုးကိုလည်းမမြင်ဟုတ်တယ်နော်ရုပ်ကိုလည်းသူမသိနာမ်ကိုလည်းသူမရှိယုံနဲ့မစင်ခြင်းသစ္စာသူမမြင်တခြားကြောင့်လားပရိသတ်ရေအဝိဇ္ဇာတွေဖုံးသွားလို့လားအဝိဇ္ဇာဖုံးရတာလည်းပဲပရိသတ်ရေတခြားကြောင့်လားသစ္စာမသိလို့လားဝိပြဒာလေးသစ္စာမမြင်ကံတော်ကြောင့်ပြိမဲ့သူလူအချို့မှာဖြင့်ဖို့လို့ရလည်းမဆုံးတဏှာနေတော့တရားကိုရည်ပြော်လို့တခေါ်ခေါ်ဆုံး
ကိုယ်လို့တိုက်ခြင်းလားမလေးပါသူနာမိုက်ရဲ့တန်တရားဒီတဝိုင်းမှာဖြင့်မြို့လိုက်ကြရမမြို့လိုက်ကြအောင်ပြိတ္တိအန္တရာယ်ရဲ့မှာမြို့ကြီးတကမြို့ကြီးတလည်းနဲ့အိုးလိုက်နားလိုက်သေးလိုက်တော့ကြတလေးဆန်းဖြစ်လိုက်တော့ကြတဲဦးနဲ့ချလိုက်တော့ကြနတ်ဖြစ်လိုက်တော့ကြပြမဖြစ်လိုက်တော့ကြလူဖြစ်လိုက်ကောင်းမြို့မြို့ပြောင်းပြီးတော့ တဏှာကြီးရဲ့မှာကျင့်တဲ့ကျက်စားပြီးတော့နေရတာလည်းပဲပရိသတ်ရေတချာကြောင့်လားသစ္စာမသိလို့လားသစ္စာမသိပါနဲ့သစ္စာမသိတဲ့အဝိဇ္ဇာတရားတွေဖုံးလွှမ်းတဲ့အခါကျတော့ပါပကံမကောင်းတဲ့အကုသိုလ်တွေလုပ်တယ်မကောင်းတဲ့အကုသိုလ်တွေလုပ်တဲ့အခါကျတော့ကာယသဗေဒခန္ဓာကိုယ်ကြီးပျက်စီးဆုံးရှုံးသွားတဲ့နောက်ပိုင်းမှာလည်းပဲမိရရင်ငရဲသို့ ဝဇံကြီးဖြစ်ကြရတာလည်းပဲပရိသတ်ရေတချာကြောင့်လားကာမကြောင့်လားဟောကာမဂုဏ်တရားတွေကပရိသတ်အကျောဆရာသိကောင်းတယ်နော်ဟုတ်ပါဘူးဒါကြောင့်ပြုစင်ရုပ်မှာငငယ်တုန်းကလည်းကာမဂုဏ်တရားတွေကဘယ်သူမှပရိသတ်ရေကောင်းကျိုးမပေးဘူးကြီးသွားရင်ရောပရိသတ်ရေကောင်းကျိုးပေးလာဆိုတော့ပိုးဆိုးသွားတာပဲရှိပရိသတ်ရေကြီးလေဆိုးလေအလုံးမွေးအသေးမဖြောင့်မှကာမဂုဏ်လေး ကြည်လေးစိုးလေအလုံးမွေးတဲ့ပရိသတ်ရဲ့အသေးဖြောင်းရလားမဖြောင်းဘူးတဲ့ဒါကြောင့်မလို့ကာမဂုဏ်တရားတွေကိုမျိုးစင်ယုံမှာဩသာဆိုးဟာဤကိုအပြင်ယောက်ျားမိန်းမသမုတ်ကြွေသူ့ဘာထင်၍တကြီးငွေကိုတဲ့ယောက်ျားလို့ချင်းမိန်းမလို့ချင်းချစ်စရာလို့ချင်းနေတယ်တန်ရုံစင်ရှိစရာလှလိုက်တာလို့ပရိသတ်တွေတော်ဝါတွေချင်းပြီးတော့မခင်ကြဘူးလားခင်ကြလား ဒီလိုယောက်ျားမိန်းမပုဂ္ဂိုလ်တော်ဝါမမဟုတ်ပဲပရိသတ်ခန္ဓာ၅ပါးလေးတခြားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဒါရီနဲ့ယူပဲခန္ဓာဒိဉ္ဇေခန္ဓာဒိဗရေခန္ဓာဝိညာဉ်ခန္ဓာအကျဉ်းချုပ်လိုက်တော့ရုပ်ဓမ္မနဲ့ယုတ်ကြည်တော်လည်းဖြစ်ပြီးရင်ဖြစ်ပါတယ်နန္တရားလည်းကြည်တော်လည်းဖြစ်ပြီးရင်ဖြစ်ပါတယ်ဖြစ်တယ်တဲ့ဒါကတော့ပရိသတ်ရဲ့အဘိဓမ္မာနည်းပေါ့နော် ပရိသတ်သမုပ္ပါဒနည်းနဲ့ပြောမယ်ဆိုရင်ဝိညာဉ်နာယောသံဃာယရဏဘာသာဝေဒနာဒါကပရိသတ်ရဲ့ခြေစွတ်ရှင်ဘုဘုရှာတော်ဘုရားကြီးရဲ့ပရိသတ်သမုပ္ပါဒနည်းလေးတွေနဲ့ပရိသတ်ရဲ့ခန္ဓာ၅ပါးနော်ပါပါဘုရားအဲ့တော့ဒီဘုဘုရှာတော်ဘုရားကြီးဆိုတာလည်းပရိသတ်တပေါင်းနေအတိတ်နဲ့အနိတ်နဲ့ပေါ်ထွန်းလာတာမလားပါပါဘုရားအင်ခံတော့လက်ကြီးအင်ခံတော့လက်ကြီးတော့ ငါကြတော့ကြောင်ခုထွန်စင်းကြောင်ခုတော့ထွန်စင်းထွန်စင်းတော့မိုးရွာဒီပင်နဲ့ဒီပင်နဲ့ကိုသိအောင်လာပြီကြွယ်စီဆိုဒီခိုင်းနေတာပဲဒီပင်ပါမယ်ကိုသိအောင်ရဲ့အင်္ဂါတော့လက်ဒီအင်္ဂါစီရာတို့ရုပ်တည်နေတယ်ပြိဿတဘုရားပြိဿဖို့ပဲနော်အင်္ဂါတော့လက်ဒီ ငါတန်ရဲ့သားရလာတဲ့ရောင်ရမ်းလို့ပြင်မကြပါငှက်တော်ဆရာတော်ဆိုတာရှိငှက်ကြတယ်မလုံးနေဒီသူများဆရာတော်ငှက်တော်နဲ့လုံးမပေါ်သူများဆရာတော်ကြောင့်ငှက်ကြတယ်အင်္ဂါတော့လေဒီလေဒီတော့ငှက်ကြတယ်မလုံးနဲ့တော့ငှက်တော်ဆရာတော်ပရိသတ်ရေပဲဆရာတော်ပရိသတ်ဆရာအင်္ဂါတော့လေဒီအင်္ဂါဆရာတော်လေဒီဆရာအင်္ဂါတော့လေဒီငါတန်ရဲ့သားရလာတဲ့ရောင်ရမ်းလို့ပြင်မကြပါ ဆရာတော်ဘုရားကြီးရဲ့ငှက်တော်ဆရာတော်ဘုရားကြီးရဲ့ဝေးတရားတွေပရိသတ်ရှိတော်မူငမျိုးဆရာမကောင်းဘူးလားကောင်းလားမှန်ပါဘုရားငှက်တန်ရဲ့သားရလာရဲ့သာယာလာလည်းဆိုတာသစ္စာတရားကိုပြောတာနော်မှန်ပါဘုရားငှက်တန်ရဲ့သားရလာရဲ့ရောင်ရမ်းလို့ပြင်မကြပါကြောင်ဖန်းတော်လူတွေမြင်မှုကြောင်ဖန်းဆရာတော်ကြောင်ဖန်းရှိနေတယ်ဟုတ်ရဲ့လားအင်္ဂါတော့လေဒီငှက်တန်ရဲ့သားရလာရဲ့ ကြောင်ရမ်းလို့ပြင်မကြပါကြောင်ဖန်းတော်လူတွေမြင်မှုကြောင်ဝန်ဆရာတော်ကြီးကြောင်ဖို့ကြောင်မှာကြောင်မှန်ဆရာတော်ကြီးကတော့ဘုရားတို့ငယ်ငယ်ကတော့မသိပါဘူးလူကြီးတွေတချင်းဆိုတယ်မှာကိုယ်ကိုယ်တိုင်တမန်ကတိကဖြစ်မှာဩော်ဒါတချင်းမဟုတ်ဘဲဟိုဒါတရားတော်ကြီးဆိုတာသိတာလေငါကတော့ခပြီးချော့သိတဲ့တချင်းတည်းအဲ့တော့ဟိုကိုယ်ဒါရဲ့တမီးရဲ့ ကျောင်းမင်းကြီးအမေရဲ့ကျောင်းမင်းကြီးရဲ့မိတဲ့တို့အစီကိုစားပါလို့တာကိုတစားစီဟိုမျိုးချင်းမျိုးချင်းကြမှာတကယ်ပဲမျိုးဖို့ရေးကိုလေးနောက်ဆုံးက
ရရင်သားနဲ့ကိုမသိကြအောင်ဆောင်းနေတာအဲ့ဒါကြောင်းမဲ့ဆရာလေးဘယ်ဆရာလို့ပြောတာတော့ကြောင်းမဲ့ဆရာလို့ပြောတာနော်အစီကိုစားပါတော့အသားကိုဒစားစီမျိုးတဲ့အစီအသားတွေဆိုတာရုပ်တွေနဲ့တိစ္ဆာတွေပြဉ္ဉာဏ်တွေပရမတ်တွေကိုပြိဒတ်ရေပြောတာဟုတ်ရလားကြောင်းမင်းကြီးရဲ့မိတဲ့တို့အမိမပါတဲ့ကြောင်းဆရာမျိုးပြောတာကြောင်မင်းကြီးရဲ့မိတဲ့တို့အစီကိုစားသောဘာလို့တောင်းကိုတစားစီဘယ်နှခါမျိုးဟိုင်းမှာပြောတယ်မျိုးဖို့ရုပ်တွေပထမတိုင်းမျိုးနဲ့ပြီးနေတယ်ပရိဒတ်ရုပ်တွေနဲ့ပြဉ္ညတ်တွေပရမတ်တွေကိုပရိဒတ်ရေဘုံဘုံလို့ကြိုးစားပြီးတော့သိအောင်မလို့ရမှန်းလားလို့ရမှန်းလားဟုတ်ပြီဒါကြောင့်မလို့အင်္ဂန်တော့လေတီငါတန်းရဲ့သားရလာတဲ့ရောင်ရမ်းလို့ပြင်မကြပါကြောင်ဖဲတော်လူရဲ့တည်ငိုးကိုဘုသူစနေနော်မနေရအောင်ထော်လုံးနဲ့စက်တင်ထော်အောင်ဆရာတော်ဘုရားကြီးမြေမကြီးရွှေစီပြီးတော်လည်းမလို့ခဲ့ပါမာစီဆရာတော်ဘုရားကြီးမိုးပင်ရဲ့တကြံကြံနဲ့ပြိုးချင်ရဲ့ဟန်ပြင်းနေကြတယ်ယောဂီတို့ရဲ့စိတ်ဖြစ်အောင်လဲစိုက်ကြပါလိုက်ဖြစ်အောင်လဲလိုက်ကြပါချိန်ဖြစ်အောင်လဲချိန်ကြပါဒီတစ်ခါရွာတဲ့မိုးချိုးပြင်းအောင်ချိုးတပေါက်စကားနေနော်ပြည်ရယ်ဒါကြောင့်မလို့ဝိညာဉ်ဉာဏ်ယောကာလယရဏဖတ်တာဝေဒနာပြည်တဲ့ဤခန္ဓာဘဏ္ဍပါအာမေနအကျဉ်းချုံလိုက်တော့ယုတ်နေနာယုံကြည်တော်လည်းပြိဿယေဖြစ်ပြီးဖြစ်ပါလေဗျာ။မန္တရားလည်းကြည်တော်လည်းဖြစ်ပြီးဖြစ်ပါလေ။ဖြစ်နေတယ်။ဒါကြောင့်မလို့ပြိုးစင်ယုံမှာပေါ်ကစွာဤကိုအဖြင့်ယုံချမိမာတမောက်ကြ၍သူ့ဟာထင်၍မကြီးငွေဟုတဲ့။ယုံချလို့ထင်နေတာမိမာလို့ထင်နေတာပုဂ္ဂိုလ်လို့ထင်နေတာတတ္တဝါလို့ထင်ပြီးတော့မနေကြဘူးလားနေကြလား။တကယ်ရှိကပြိဿယေတခြားလားယုံနဲ့နန်းလား။အဲဘုံဘုံရဲ့ဘွယ်ဘယ်သူလဲတော့ငယ်ပြောချင်ပါဘုံဘွယ်ပြောလို့ရပါတယ်ဒီကတော့တော်ပြရဘွယ်ဟုတ်တယ်အဲ့ဒီလူကပါကြတော့ခေါ်ကဘယ်လိုနည်းနည်းဘုံငင်းနေတော့လည်းကြားနေတယ်ဘွယ်ဘုံရဲ့တင်ငယ်ကြီးဦးနာပေနဲ့ဘုံဘုံရဲ့ကိုယ်ရဲ့နှမစာတင်တဲ့ဒီလိုသွားမန္တလေးရောက်တော့ဟိုကဆရာတော်မင်းရဲ့ရေဘွယ်ပြုလို့ဒီတော့နာဂိတာပါဗျာဒီကောအောင်းနေကွာနာမအိတ်ကဆရာတော်ဒုက္ခလေးဖြစ်ပြီးဘယ်ကတည်းကကျန်တာလဲနဲ့ကလေးလေးမိဘွေပြီးတော့လာပါဘယ်နှဖြာလို့ဖြစ်လာဖြစ်နေတယ်ဘာဖြစ်နေတယ်အဲ့လိုဘုံဘုံရဲ့တကယ်ချင်းဘွေလေးဘုံဘုဆန်သေးတော်ဝယ်လိုက်ချင်တာတကယ်ချင်းညာတယ်ပဲဘုံဘုံကိုပြိတ္တရယ်ဥလာပါဆိုကြောက်လို့ပုံးလို့လူသားစားတဲ့ဥလာပါချင်းတယ်မဟုတ်ပါဘူးလို့ဒါတော့ဘုံကြီးပါလို့ပြောရပါတယ်ဒါပေမဲ့ပြိတ္တရယ်ကိုယ်တကယ်ချင်းဖြစ်နေတဲ့အခါကျတော့အဲ့ဒီဥပမာကိုကူကစားပြီးဥပမာစားတကယ်ချင်းညာစားဘလို့စားလို့ဆိုတော့တယောက်နေတဲ့နာနာတဲ့လာဘလာဘမလားလို့တဲ့ဘုန်းကြီးကစားလာဘလာဘမလားလို့ဘုန်းကြီးလည်းပြောရတယ်လာဘလာဘပြီလို့အဲ့လိုပြောနေတဲ့ဘုန်းကြီးကဘယ်လိုမကြိုက်ခဲ့ရှင်နာဂိတဆိုတဲ့ဘွယ်လူကိုလာလို့ချင်ခဲ့ဒါပေမဲ့ဘုန်းကြီးတို့တက်တဲ့ကြီးလာတော့ကျောင်းနေထိုင်ကြတယ်တကယ်ချင်းနှစ်ပါးတရားဝဲအတူတူတွေ့တပတ်ကရှင်နာလေးပါတပတ်ကဘုံဘုံဘုံပွဲရှင်နာပါအဲ့လိုပြိဿယေတောရွာလေးတွေပါတော့ဒီတရားဟောတာအတန်ကျက်ဆက်ဆရာပြိဿယေတောရွာတကားဆိုတော့တိတ်ပြီးတော့ဟိုတန်းတန်းကျင်ကျင်မကိုင်းတတ်တန်းတန်းကျင်ကျင်မကိုင်းတတ်တဲ့အခါတော့တက်ကိုရတအားများယနေ့ညပြီးတယ်လို့ဟောချင်ပေးတဲ့ဆရာတော်ကတော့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 အရှင်လာပါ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 ဖြစ်ပါလေဖြစ်ပါလေဖြစ်ပါလေအမေစိုးမစိုးပါလို့ပါပါပါတကူများတော့လေနောက်နေ့ကျတော့ဘုန်းကြီးရဲ့စကားကြီးအရှင်နာဂေရအပြည့်အဲ့လိုပဲအကူအညာယနေ့ညာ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 နိဗ္ဗာန်ရောက်ကြောင်းတရားကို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 ဟောကြားပေးမယ့်ဆရာတော်ကတော့ကတော့ကတော့ကုနာဂိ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 အာအပေါင်းမှမဟုတ်ဘူး။အဲ့ဒီမှာကိုယ်ကိုယ်ကိုအောင်းမနေရဘူးလားဗာဗာဗာမင်းရောက်ဖို့ကငါကဦးနာကြီးဘွယ်တော်တော်ကြား။နောက်ကြမှာပဲကိုယ်ဘွယ်လေးကိုမယ်အကူကြီးကနောက်ဘွယ်ကိုဆိုးလာ။ဘယ်မှာရှိဘူးဗာဗာ
ပေါ့ခုနကငယ်ကြငယ်ငယ်နဲ့ဘယ်လိုမှဆိုနေအဲ့တော့ဒီနေ့ဒီကောင်ကြီးတို့ကဘာမှပြောနေမှာပေါ့ဒီကောင်ကြီးတို့လမ်းတူတာရတော့တာချန်ကစင်ပြင်းပြင်းတေးနေတယ်ပြင်းကြီးစီစင်ပေါ့ကနဲ့ပြင်းကြီးစီပေါ့ကနေပြီးတော့အောက်ကိုဆင်းတယ်ตัวนี้ดิออกออกกันนี่พ่อนี่เนี่ยนะเออๆๆโคเมพาวเดอร์ละกะดูล่ะว่ามาซุละกะพาวเดอร์เมื่อกี้ดูคล้ายๆกับรู้ๆชื่อเอ๊ะเค้าได้ด่าเราเลยนะอุตามาดูคล้ายๆมาเนี่ยชาคือกันละกะพี่ทุกข์เนี่ยพี่อ่ะพ่อพี่จะจะพ่อเนี่ยดูนี่วันจริงนะจะบ่ละกะအမှန်တရားရဲ့ရှင်ပြန်နေတဲ့အရာကိုပေါ့ကွာပဲ။ဒါပြည့်ညတ်ကြီးကိုရှင်ပြရပေါ့ကွာ။ဟုတ်ပါပြီလို့ပြည့်ညတ်တော့ပြည့်ညတ်ပေါ့ဗျာ။လူတို့ရဲ့ပြည့်ညတ်ကြီးအောင်ပေါ့ပါဘူး။နောက်မှမအောင်ခေါ်ပါမယ်။အဲဒါကလက်ရှိမျိုးကိုစကားခေါ်လိုက်ရင်ဒီကအဲ့လိုကြီးပဲ။နောက်ပြီးတော့ကျွန်တော်ဘုန်းဘုန်းတရားဟဲ့တားအတောင်းရှာ။တောင်းနိုင်တယ်အမှန်ကြီးပဲ။ဘုန်းဘုန်းရဲ့နောက်တော့ကြီးဆန်ရင်ကြီးဆရာတော်ဦးစောဘာနာ။နောက်ပြီးတော့ကျွန်တော်ဘုန်းဘုန်းရဲ့ညီတော်ပေါင်းတီတကူဆရာတော်ဦးဒီဝေဒာဘိမနာအဘိဓမ္မာဒီလိုလေးတပါးရှိနေတယ်အရှင်ဘုမာရသေနာဘုံရဲ့လေးပါးဘုံရဲ့ဒီလိုတရားတော်မှာလည်းအဲဒီတော့နန္ဒသာရဏနာခန္ဓာစဉ်နည်းနည်းတည်းနေတာတောင်းပါလို့ဒီလိုဝဲချက်တောင်းနေတာဒီကနေ့ကတောင်းတယ်ဆိုတောင်းပါလို့ဝဲချက်ကိုတောင်းတယ်တောင်းရပါတယ်အဲ့ဒါဒီလိုဝဲချက်တောင်းတာပါလေပုံချက်ပရမဘုံကိုဆန်းကြီးဆရာတော်အရှင်ဇောနာဘုံစီလာညီလေးရဲ့နည်းနည်းကျမရဲ့ဘုံကောင်းလို့ရတရားဝင်လာဒီမှာကျင်းနေတဲ့ကျင်းပါလေကျင်းနေတဲ့ပြန်ပါလားအခုဒီဘုရားကကျင်းနေပါပေါ့ချင်းရရည်ကြီးလိုမအောင်ဆိုတရားတော်အဲတော့လည်းဒီကံကြရနာအကြေစဉ်းပြည့်နေတဲ့တရားတော်ပြင်းဆန်းမပေါ်ဆိုင်းနေစီရတော့ဥဇဝနာကိုတရားတော်နာပြင်းဆန်းမပေါ်နိုင်ငယ်ကြောပါလေဇေယျငိမ့်ဆရာတော်ဆိုင်းနေဒီမှာဆိုဇေယျငိမ့်ဇေယျငယ်ဆရာတော်အရှင်ဇာပနမထေရကြီးဘုရားဇဝနာဝါဆိုဇာပနဘုရားနဲ့ဘောမဖြားခြင်းကြီးကြောင့်ပါဘုရားရောလို့ပါအဲ့ဒါနဲ့ဆရာတော်တရားလေးပို့ပြီးတော့ချိုးလိုက်ပြန်ဘုရားဘာလဲတရားတော်ကဘယ်လိုတောင်းတာအဲဒီတော့မေတော်ကြီးတောင်းတာဘယ်လိုနေညွန်တော့ဟာဇေယျငယ်ဆရာတော်အရှင်ဇာပနလေနဘဝနာမင်းမကောင်းအောင်ကြည့်ရတော့အဲ့လိုပြန်တော့မယ်ဆိုတချို့လည်းပြန်တော့နမိတ်မကောင်းလို့မလိုကြီးရဲ့ဦးစင်းတော်ကတိတ်ကြီးစင်းတော်ကလရနဲ့ခေါ်နေတယ်လားအခုမြေဦးစုဝဲသားပါဆိုဇဝနာကိုဇာပနာနဲ့လုပ်ပြန်တယ်ဒီဇာပနာဆိုတော့ရှင်ပြအေးသလိုဖြစ်သွားတာမဟုတ်တယ်လို့ဖြစ်သွားတာမဟုတ်လို့ဖြစ်ပေါ်သွားတာမင်းကတော့မမားနေတယ်ဘာမှမပြားတယ်ပြောလဲမာတိမေလူရှင်ဆိုတော့ကိုယ်ကြောက်တယ်တိတ်မကောင်းရဲ့ညနာကိုပြုတ်ပြတယ်အဲ့တော့လည်းမနက်ကဦးလေးကိုရောင်းလို့ဟောဒီလိုစရာတော့ဟောလို့ကလည်းလုံးလုံးလုံးကလည်းတတိယရက်တခါနှစ်ခါမှမောင်းစရာတော့ဦးလေးဝင်တယ်ပြင်းစံမပေါ်နိုင်ကကြောပါနဲ့အရှင်ဒီဝရမထေမြန်ကြီးဘုရားဒီဝင်ရပါလို့ဒီဝရဆိုဒီတော့ဦးလေးဝင်ဦးလေးဝင်လို့မပြောပြန်ပြီးတော့အစဉ်ပြောင်းပြောပြလို့ရတယ်မနက်ကမတောင်းဘူးတောင်းပါပဲတဲ့မနေ့ကအခုမနေ့ဘုရားတဲ့မတောင်းနဲ့ကိုယ်ရဲ့နှုတ်ကကျိုးနေပြီတဲ့မနေ့ကဘုရားကြည့်ပါလေတဲ့ဥမာရာသေနာဒီဟုတ်တယ်လို့ဥမာရာသေနာအရှင်ဥမာရာသေနာပြီးတယ်ပြီးရင်တခြားပြတ်သွားတယ်အရှင်ဥမာရာသေနာအရှင်ဥမာရာသေနာအချက်ချက်ချုပ်ရှင်ချက်ချက်အရှင်ဥမာရာသေနာအရှင်ဥမာရာသေနာဒီဟုတ်ပြီပြိုင်းစံမပေါ်နိုင်ငံချောပါတဲ့အရှင်ဥမယသေဟဆရာတော်ဘုရားဥမာရာပါဆိုဥမယာသေဟဘယ်မှာပါပုံပြတယ်ဥမာရာပါဆိုရေးချပြန်နေတယ်ဥမယာသေဟဥမာရာပေနာငါတို့ပြောတာနဲ့ဥမယာသေဟကိုစရောစစ်ဒီကိုမြေဒီဘုန်းကြီးဘုရားရှင်လာပါကပရိဒရဲ့ရှင်လာပါကိုရှားကြည့်မယ်ဘုံဘုံကဥကောင်းလေးထိုးပြမယ်ပရိဒရဲ့ရှင်လာပါလားဥကောင်းလားဥကောင်းပါဗျာဥကောင်းနော်ရှင်ဘက်ကလေးပုံပြရင်လည်းပရိသတ်ရဲ့အရှင်လာဘတွေ့မှလားရှင်ဘက်တွေ့မှလားလက်ကလေးထောင်းပြရင်လည်းပရိသတ်ရဲ့အရှင်လာဘတွေ့မှလားလက်တွေ့မှလားလက်တွေ့ပါဗျာရှင်လာဘကိုတကူလုံးရှာကြည့်တွေ့ပါမလားတွေ့ပါဗျာဒါကြောင့်မလို့တကူလုံးကိုငါ့ကိုရှာတော့ပဲမှချင်းချင်းငါမရှိပဲ
ငါရှိလွဲ၍အလွန်တန်ခဲရလေခွေဘုံမောင်းမဲတို့ဘယ်မတွေ့လာမေကငါလဲတဏမာနာဒိဋ္ဌိရင်းမိကြလောတဲ့တကူလုံးမပရိသတ်ရဲ့လိုက်ရှာကြည့်တော့ယောက်ျားမိန်းမပုဂ္ဂိုလ်တော်ဝါဆိုတာတွေ့ရလားတခြားသောပရိသတ်ရဲ့ယုံနဲ့နန်းလားအဲ့တော့အမျိုးသားလို့ခြင်းနဲ့အမျိုးသမီးလို့ခြင်းနဲ့ခြင်းတော်ပရိသတ်ရဲ့ခင်စရာလို့မထင်ဘူးလားထင်တော့မိလားလူကြီးယုံမှာအိုးအဆောဝါနီကိုအဖျင်ယောက်ျားမိန်းမသမုတ်ကြ၍သူ့ဘထင်၍တကြီးငွေဟိုးတဲ့သူ့ဘလိုချင်းနေတာသူ့ဘဆိုချစ်စရာခင်စရာတက်တဲ့တရားလိုချင်းနေတာတကယ်တော့ဒီခန္ဓာကြီးကပရိသတ်ရဲ့ချစ်စရာကြီးလားယွန်စရာကြီးလားချစ်စရာကြီးပါလူရဲ့ချစ်စရာကိုကျမ်းပြန်ပြီးတော့ပြည့်ပြီးတော့ချစ်စရာချင်းလူလူမျက်နှာလေးပဲကြည့်လိုက်ပါပရိသတ်ငါဘူးကြီးတော့မောင်းတော့ပေါ့ဒီနောက်မှာတော့တမွေဒီကတမွေနှမွေဆိုမြေခုံးလို့အဲ့ဒီနောက်မှာပြည်သက်ပေါ့မှနဲ့ဂျန်ခွက်ကြီးတွေမှာလုံးလုံးလုံးမြန်လုံးဒီကြတော့ပြည်သက်နှခုံးရဆောင်ဘူးအောင်ပွဲလုံးကြာဘာစကြီးကကတ်နေတယ်အဲ့တော့ဘယ်ရချိုးနေမှန်းသိဘူးတခုချင်းကြည့်တာပြည်သက်ရချိုးတာမရှိဘူးတခုချင်းကြည့်ရင်ပြည်သက်ရချိုးတာရှိရလားအကုန်လုံးပေါင်းပြီးတော့မြန်လုံးလေးရောမျက်နှာလေးရောနှခုံးလေးရောဗစက်လေးရောကြည့်နေလို့မလို့ချစ်စရာကြီးလို့ချင်တယ်ဘယ်ချစ်စရာမှန်းဘူးကောင်းကြီးမလို့ဘဝတည်းရဒီဘက်တည်းရနေရအဲ့တော့ချစ်စရာလေဒီကြတဲ့ပြိတ္တရင်မျက်လုံးကထွက်လာတာလေးရတယ်ချစ်စရာလေးလားယွန်စရာလေးလားချစ်စရာလေးပါဗျာငါကထွက်လာတာလေးရတယ်ပြိတ္တရင်ချစ်စရာလေးလားယွန်စရာလေးလားချစ်စရာလေးနှောင်းကထွက်လာတာလေးရတယ်ယွန်စရာလေးပါဇက်ကထွက်လာတာလေးရတယ်ယွန်စရာလေးအတုဒံသူစဉ်ပူဒိပတ္တခင်မံသမုဒ္ဒယံဥက္ကရဏံပက္ကရဏံဘာလနံအဘိပတိတံအတုရေ96ပြားဝေဒနာတို့ကျင်နာခံခဲ့နှိမ့်ဆက်ပြီးတော့နေထသောဘုဒ္ဓေစေချောသုံးသင်တန်စာစင်နဲ့အပြင်သောဘုအတွင်ပုံ၍နေထသောဩဂရန္တမျက်စိနာနာအင်္ဂါရှိတိုင်းအထပိုင်း၌ယွန်းဖွဲသောဘုအံထုတ်၍နေထသောပက္ခရန္တဇတိခြင်းငယ်မဖွဲမရအပြားပြားလည်းပဲမှန်သောနိညာယူချ၍နေထသောတန်တာရောရှောင်ကစရိုက်ဘွားဘာလဆိုတဲ့သမိုင်းသားတွေရောတန်တနာကြီးတွေမှာချစ်စရာကြီးခင်းစရာကြီးလို့ပြောနေတယ်သမုတ်ပင်ရရှိရင်ပြောင်းပြန်မမှန်ကန်အောင်ချင်းချင်းလေးမှချစ်ခင်းချစ်ခင်းအပ်ပြီးတော့ပြည်သက်ရနေကြဦးလားနေကြနာနေရပါရဲ့ဂျူးစရာလေးပဲတွေ့ဘာရောဘဘောကထွက်တာမှန်တယ်ပြည်သက်ရကောင်းသားလေးလားယွန်းစရာလေးလားနေရပါရဲ့ဘယ်တော့မလို့ယွန်းစရာမဆုံးနဲ့32ခုထားလူတရားမပြေတဲ့အတ္တဘောခန္ဓာသင်္ချာကြည့်လို့အတုပဘာဝနာလက္ခဏာရေးမျောတွေးကြည်စမ်းမှာဟုတ်တယ်နော်လက္ခဏာနဲ့ကြည်ပေတဲ့တဘောလုံးရှုစရာမှာဘောဘဝစဉ်နေကြည့်ကြမှာမလျှော်ဘဲနဲ့ထိုင်ကြောင်းဝီးတင်သွားလို့ရှုပ်ရှုပ်ဆက်ဆက်ကြည့်နေနေလေးလျှော်လုံးလို့ဖီလုံးလို့ပရိသတ်ရေးပုံစီလေးလိမ့်လုံးလို့နတ်သားလေးလိမ့်လုံးလို့ချစ်စရာလို့ပရိသတ်ရေးမတင်ကြဘူးလားတင်ကြလားဘယ်လိုပရိသတ်ရေတခြားလားယွန်စရာလားဘာကြောင့်ယွန်စရာမဆုံးနဲ့32ခုထားလူတရားမပြေတဲ့အတ္တဝခန္ဓာသင်္ချာကြည့်လို့အတုပဘာဝနာလက္ခဏာရေမျောတွေးကြည်စမ်းမှာမခိုင်မမမြည်ပြီးဆွေတရိညံမျောချောင်းစရာမဟုလားယုတ်တရားနန္နဖောငြိမ့်ငြိမ့်စိတ်စိတ်တွေတော့ဤခွေရဲ့ဘယ်မပေါ်လို့သမျဒုက္ခထင်သင့်သနောကနဝမကင်းနဲ့အကျဉ်းမဲ့တတဝါဖြစ်လာလေမမလွဲပြစမြဲဇမတာနေနေမြတ်ချို့တော်ယုတ်တဲ့နဲ့နဲ့ပြအနေစာပဲထင်ဆွဲစိတ်ထဲဘာဝနာငါကိုယ်ကောင်းမဟုတ်ပဲသမုတ်ဆွဲရဲ့ခြင်းနဲ့ယုံတဲ့ပရမတရားမမထားတဲ့သူတွေပိုင်ပိုင်နိုင်နိုင်ဆိုတော့တကူများกว่าတယ်အမတရားအနတ္တမြင်ကြလေဘုံဘုံလို့ရလာတဲ့ခန္ဓာကိုယ်ကြီးကအိဋ္ဌာဒုက္ခအနတ္တအတုပါကောင်းတာများရှိတာရှိပါဘူးဗျာမမြင်ဘူးဆင်းရဲတယ်မပိုင်ဘူးယွန်စရာကြီးဟုတ်တယ်နော်ဒါပေမဲ့ဘုံဘုံလို့ကဘလို့ထင်တော့မြဲတယ်ချမ်းသာတယ်ပိုင်တယ်ကောင်းတယ်ပြောင်းမြင်မထင်ဘူးလားထင်လားဘောတော်ဘုဘုကထွက်လာတာတွေမှန်သမျှပရိသတ်ကြီးကောင်းတာတွေလားယွန်စရာတွေလားရှိပါဘူးဗျာရှိပါကျုပ်စီရလေဘုံတရားစီရင်ဘုံတော်ရဘုဘောကထွက်တော်မှန်သမျှယွန်စီရလေအတုပါတရားတွေဘုံဟောတယ်ဒီလိုမျိုးတော့ခင်မြင့်မြင့်သိရင်ယောဂီမေရိနာ
ဘုံဘုံလောက်လေးချီဘုံဘုံပြာတပီတော့တောင်ဝင်ပါလေတော့တော်တော်ရပါလေငါစကားလေးကအေးတောင်ဝင်ပါလေရပါလေဗျာလူမမှာပါကောင်းတာဘောလို့ကောင်းနေကောင်းနေသာလို့သာအဲ့တော့ဓမ္မဘုဘောကထွက်တာလေမတရားညွှန်စရာလေးဆိုတာတပီတော့စင်ချင်းချင်းနေဗျာကောင်းတာဘောလို့ငါတို့ကြီးကောင်းနေကောင်းနေလို့အဲ့တော့အဲ့ဒီမှာကမ္မချမ်းပွားတဲ့သူကယာကနေယာကနေနေပြတဲ့ဒီကောင်ဘောမမဗျာတဲ့အဲ့လားတဲ့ဓမ္မဘုဘောမကြည့်လို့ရေးပြပါဗျာမရောရဲ့တေချာကြီးကြည့်ပါတွေ့ပါမယ်မတွေ့ဘူးဗျာတဲ့လူတင်နေလို့ပါအခန်းကိုပြန်ပြီးတော့တရားဝင်ရေးခိုင်းတာတပြီးတော့ကိုချင်းချင်းနဲ့တပြီးတော့အောက်ချမခံနိုင်ဘူးဗျာတဲ့လူကမာနလာတော့ကြည့်ကိုဆရာတော်ကဆိုရင်တော့တပြီးတော့တပြီးအနေနဲ့လက်ခံနိုင်တယ်ကြံတဲ့လူကလာပြီးဆရာလို့တော့မကြံဘူးတကယ်ကအားလုံးဘုံရေးပြလို့ရတဲ့နေရာရေးပြမယ်အဲ့ဒါဘုံကတကားတဲ့ Oil Energy နှကောင်းနှစ်ပေါက်နေရွက်နှစ်ပေါက်မျက်လုံးနှလုံးကလည်းနှစ်ပေါက်အေးအားဆိုကြည့်ပြီဗျာကြည့်ပြီဗျာကြည့်ပြီဗျာလည်းမရှိနဲ့တော့တော်သေးတာပေါ့စုံစုံစည်းစည်းပြည့်သွားတယ်တပြည့်တော့ဘုံကနှစ်ပေါက်ကြောက်နေတာဗျာတပြည့်တော့ဒီမျက်လုံးလေးကိုအလုံးကြီးကြီးဆိုတော့အောက်ကပေါင်းနေတာဒီကြည့်ချင်းနဲ့ဘယ်မှာတွေ့ရရောကြီးတို့ကတော့တမန်မင်းရဲ့ဒီမျိုးတော့အပေါက်ပါလို့ညည်ကြတာပေါ့အဲ့ဒါဆိုကြည့်ပါဦးဗျာတဲ့ဒီကြီးပါနေတော့လေပေါ်သေးတော့ပေါ့တော့ကဲမေရိုကြီးပြန်ပြန်ပြန်ဆိုပြန်ခန်းတကယ်လူတွေများလည်းရုပ်ညာစဉ့်စဉ့်ခဏမေးတယ်တခါလည်းပဲပုံပုံနဲ့ယောဂီအောင်ပါပြေးတယ်အရှင်မယားနဲ့တိတ်ကြတာမင်းကလေးဝိဝေကျွန်ခုနကနန်းနဲ့ဆိုတာဟုတ်လားတော့ဟုတ်ပါတယ်လို့ဟုတ်ပါတယ်အဲ့ဒါသိရတယ်ဂျင်းနဲ့ဂျင်းနာတော့တော်တော်ဗျာတဲ့နောက်တပြုံးလေးပြည့်ကြည့်လို့ပါလားအမေရေလို့ဆိုတော့အဲ့ဒါခုနကနေတလန်းတလန်းကိုဘယ်လောက်ကျဲရောအဲ့လိုဘုန်းကြီးကလည်းပြောလိုက်တယ်မေတော်မာယာခလေးမွေးသွားတဲ့ကျုပ်မပါလို့မသိဘူးလို့ပြောတယ်ဟုတ်တယ်လုံးမရှိရင်လုံးရှင်တကယ်ကြီးဘုရားထိုင်တာဘယ်လိုထိုင်ရမှာလို့မရဘယ်လိုမှတ်ရမှာလို့မရမင်းမင်းပါအခုတော့ပြိတ္တာချင်းတလန်းဘယ်လောက်ကျဲလို့လက်မင်းအသိတော့ဘာဖြစ်တော့မှာဘာမှမဖြစ်ဟုတ်တယ်နော်အဲ့တော့မလို့ပြိတဲ့ခန္ဓာကြီးအားချစ်စရာလားယွန်စရာလားမရှိပါဘူးဗျာအဲ့တော့မသိတော့လူရရာပြိတဲ့ချစ်ကြခင်ကြပြီးကြတွေ့တာကြမဖြစ်ကြဘူးလားဖြစ်ကြလားမဖြစ်ပါဘူးဗျာဒါကြောင့်ယောစင်ယောမအိုကစွာဤကိုအဖြစ်ယောက်ျားမိန်းမသမုတ်ကြ၍သူဘခြင်း၍မကြီးငွေဟုအထွေခံဆောင်ရတော်တော်ကျွန်တော်သူစေပမာဟိနာစာရလေးလာချာ၍ကာမတဝကာမဇောနကာမကမနာကာမသဘောကာမစုဖြင့်တလို့စေပညာမသိညဉ်ညူပင်ဤရဝရပြိဒဲကာမအာယုံကာမကိုကာမသဘောကာမစုမှာကာမတရားတွေနဲ့တောင်းလင်ပြိဒဲပျော်ရွှင်ပြီးတော့မနေကြဘူးလားနေကြလားနေကြပါဘူးတိလို့လားမတိလို့လားတိလို့ပါဗျာတခြားမတိတာလားသစ္စာမတိတာလားဘာကြောင့်မလို့မင်းဖြစ်တာလေးသစ္စာမကြည်ကဲနာကြောင့်ပြင်မဲ့လူလူအချို့မှာဖြစ်ပေါ်လို့ရတယ်မဆုံးတော့တနည်းနဲ့တော့တရားကိုရည်ပြောလို့တခေါက်ကောဆုံးကောလို့တိုက်ချင်လားမနေပါသူလားမိုက်ကဲတန်တရားဒီတော့ရင်မှဖြစ်ညှိုးလိုက်ကြတယ်မှညှိုးလိုက်ကြအောင်တန်တရားကြီးထဲမှာညှိုးနေရတာကပရိသတ်ရဲ့သစ္စာမသိပြီးတော့ကာမဂုဏ်ရဲ့ဖြစ်မှုတွေကာမဂုဏ်ရဲ့ပရိသတ်ရဲ့အငိုက်ကိုမိနေလို့မလို့ဘုံဘုံလို့ပရိသတ်တို့တန်တရားမှာမလဲဘူးလားလည်နေကြလားလည်နေပါဘူးအဲ့တော့ဘုရားမြတ်စွာဘုရားကပရိသတ်ဥပမာတစ်ဆက်တစ်ချက်နဲ့တန်ဝေသားကြောင့်ဟောခဲ့တယ်နော်တကယ်လို့နံပါတ်၁ကတော့အတိကင်္ဂလူပမာကာမကာမကာမတရားတွေအတိကင်္ဂလူပမာအသာမဖက်အယုသတနဲ့တူတယ်ပရိသတ်ရေကာမဂုဏ်တရားတွေကအသာမပါတဲ့အယုနဲ့တူတယ်ဘာနဲ့တူအသာမပါတဲ့အယုပရိသတ်ရေခွေးလေးတစ်ကောင်ကအမင်းရုပ်ကိုက်နေတယ်ဆိုပါလို့တနေကုန်ကိုက်နေတယ်အဲ့ဒီခွေးလေးပရိသတ်ရေဝါပါမလားဝါပါဘူးလို့မဝါအယုမလို့ဘာဖြစ်လို့မဝရလဲအယိုးမလို့မဝရင်အဲ့ဒီအမဲကြီးလွတ်ဖြစ်ပါလားဆိုတော့လွတ်ဖြစ်နိုင်ရင်လားလွတ်လည်းမဖြစ်နိုင်ဘူးဝါလဲမဝဘူး
ကောင်းကုန်တရားတွေဆိုတာလည်းအဲ့ဒီလိုပဲနော်ပြည်တော်ကျောင်းဆရာမကောင်းဘူးလားကောင်းလားကောင်းပါဘူးဗျာနံပါတ်1ဥပမာနော်အောက်နံပါတ်2ဥပမာကမန္တပိသူပမာကာမကာမကာမတရားတွေဒီမန္တပိသူပမာသာခြင်းနဲ့တူလာပါပြီတော့ဤတဲ့ပရိသတ်ရေကောင်းကုန်တရားတွေဟာတခြားနဲ့တူလာလားသာခြင်းနဲ့တူလာလားသာခြင်းနဲ့တူလာအဲ့တော့တောင်းခြင်းဆိုတော့စွန်လေးတစ်ကောင်ကပြည့်တဲ့တားတော်လေးတစ်လုံးချီးသွားချီးသွားလို့ကျန်တဲ့စွန်လေးကလိုက်ပြီးတော့လူသိနေနဲ့ဝိုင်းထိုးကြတယ်။တောင်းမင်းနေနဲ့ဝိုင်းပြီးတော့ရိုက်ကြတယ်။ခြေတော့နေနဲ့ဝိုင်းပြီးတော့နေကြတယ်။ပြည့်တဲ့အဲ့ဒီလိုအလုတ်ခံရတာတွေဒီတခြားကြောင့်လားတားတဲ့ရှိလို့လားတားတဲ့ရှိလို့အဲ့လိုလေတောင်းခြင်းချီးတဲ့စွန်လေးကနာနွန်းလို့ဆိုပြီးတော့တားတဲ့ကလေးကိုလွတ်ချလိုက်တယ်ကျွန်းနဲ့ချလဲချလိုက်ကမှပရိသတ်ရဲ့တက်တာတော့။ဒါပေမဲ့ကန်ဆိုးတဲ့နောက်တဲ့ဆုံးကောင်ကတခါခြီးသွားပြန်နေ။ခြီးသွားပြန်တော့နောက်တဲ့ခြီးသွားတဲ့ဆုံးကောင်ကိုလိုက်ပြီးတော့ပရိသတ်ရဲ့ဆုံးနေဝိုင်းပြီးတော့ထိုးကြစိတ်ကြအောင်မန်နေနဲ့ရိုက်ကြ။နောက်တဲ့ဆုံးကောင်ကလည်းနာလုံးလို့ဆိုလွတ်ချလိုက်ပြန်နေ။နောက်တဲ့ကောင်ကခြီးသွားပြန်နေ။ခြီးသွားသောဆုံးတိုင်းဆုံးတိုင်းကိုအထိုးအစိတ်ခံရတယ်။လွတ်ချသောဆုံးတိုင်းဆုံးတိုင်းတက်တာတယ်။ဥပမာလေးရတယ်။ပရိသတ်ရဲ့တားတဲ့ကလေးကိုချီးသွားတဲ့ဇွန်တိုင်းဇွန်တိုင်းပါဖြစ်တဲ့အထိုးအစိခံရတယ်နှုတ်ချတဲ့ဇွန်တိုင်းဇွန်တိုင်းတက်တာတယ်ဘုရားတော်ပေါ့ပေါ့နော်ဒီတော့ဘုရားဆိုလိုတာကရံရံစဲကြီးကာမေနတန်တန်သဗ္ဗစရိဒုက္ခံတစ်ခုရှိရင်ပရိသတ်ရဲ့တစ်ခုဆင်းရဲတယ်တစ်ခုကိုစုတ်ကင်ထားရင်တစ်ခုသာဆင်းရဲတယ်နှစ်ခုကိုစုတ်ကင်ထားရင်တစ်ခုသာဆင်းရဲတယ်အများကြီးစုတ်ကင်ထားရင်အများကြီးဆင်းရဲတယ်ကမ္ဘာပေါ်ညကံမှာကမ္ဘာပြည်ကကမ္ဘာမကြခြင်းနဲ့တော့မကြခြင်းနဲ့တော့ဒေချာဆုတ်တာပရိသတ်ရဲ့မကြအောင်ဒေချာဆုတ်တာလေပရိသတ်ရဲ့မပင်မမူလားပင်မလားညာညာဆုတ်ထားရင်ညာညာပဲကဲချခြင်းကြောင့်နေတော့ဖွားရင်ဖွားတယ်လို့မတတ်တော်ဘူးလားတတ်တာလားလွတ်ချနိုင်လို့ရှိရင်လက်ထဲမှာမရှိနဲ့ဘာမှမရှိရင်ပရိသတ်ရဲ့ဘာမှဆုတ်ကန်ကြမရှိတဲ့အတွက်လက်ကလေးပေါ့မတော့ဘူးအဲ့လိုပဲပြည်တယ်နှလုံးသားနဲ့စုတ်ကြတာငါသားငါသမီးငါပြည့်စည်ငါတိုက်ငါကငါသားမကြည့်နဲ့ငါသမီးမကြည့်နဲ့ငါတိုက်မကြည့်နဲ့ငါကမကြည့်နဲ့ငါယာသူမကြည့်နဲ့ငါမျိုးမကြည့်နဲ့ဆိုတဲ့ပြည်တယ်အရာရာတွေကိုစုတ်ကင်ထားရင်လက်စုံတင်းရင်အပူလေးပြင်းတယ်လက်စုံတင်းရင်ဒါကြောင့်မလို့အဲ့ဒီလက်စုံတွေကိုရှော့ချာတစ်ခုရှော့နိုင်ရင်တစ်ခုသက်သားတယ်နှစ်ခုရှော့နိုင်ရင်နှစ်ခုသက်သားတယ်အများကြီးရှော့နိုင်ရင်အများကြီးသက်သားနိုင်ဟုတ်တယ်နော်ဘာမှမရှိရင်ဘာမှပူစရာမရှိတော့ဘာမှပူစရာမရှိတော့ဟုတ်တယ်နော်ဒါကြောင့်မလို့ဘုံဘုံတို့တိတ်ထက်တာမင်းသားဘဝနေပြီးတော့ဘုံဘုံတို့ဘုရားဘောမှာဖြစ်လာတဲ့တိတ်ထက်တာမင်းသားဘဝတိုင်းပရိသတ်ရဲ့ဘုံဘုံတို့အလောင်းတော်ကရွှေဝိုးကြီးလေးလုံးကိုလည်းပဲတို့မချခဲ့ဘူးလားရတော်ရာဝင်လဲတို့ချခဲ့တယ်ယာဟုလာမင်းသားလေးကိုလည်းလွှတ်ချပေးခဲ့တယ်။ခြေနဲ့နေရာလူတွေအာနာလေးပါဝါလေးပရိသတ်ရေမလုပ်ခဲ့နဲ့လွှတ်ချခဲ့ရင်အလေးမခံအကုန်လုံးလွှတ်ချတော့ပရိသတ်ရေဖရာမရှိတော့ရှာပရိသတ်ရေဘာဝရှာမရှိတော့ရှာပရိသတ်လို့ဘုံဘုံတို့ကဘာဝရှာရှိတော့လည်းကြောင်းပြင်းဖြစ်ကြောင်းပြင်းဖြစ်ဘုံဘုံပရိသတ်တို့ကတခုရှိရင်တခုချမ်းသာတယ်ဆယ်ခုရှိရင်ဆယ်ခုချမ်းသာတယ်အမလေးဘိုးအိမ်မလေးဘုံဘုံတို့အညာဆိုရင်စကားပြောနေအားရပါရောအညာမျိုးတော့အမလေးခင်ကြီးမဟုတ်ဘူးမာရှင်ဝဲပြတာမျိုးဝဲလာတော့အဝတ်ဆော်တဲ့ကြီးလို့ဝေရောပါတယ်တခုရှိရင်တခုဆင်းရဲရင်နှစ်ခုရှိရင်အများကြီးရှိရင်အများကြီးဆင်းရဲတယ်ဟုတ်တယ်နော်တယောက်နဲ့တယောက်ပရိသတ်ရဲ့ဘုံဘုံတို့လူသားတရားကြတော့အများကြီးရှိတော်သတိလို့ခေါ်တယ်။ဘုံဘုံတို့ကောလောကထွတ်တာမြတ်စွာဘုရားလက်ခံကိုရောမြတ်ကြီးကအကုန်လုံးစွန့်နိုင်တာကိုပရိသတ်ရဲ့သတိလို့ခေါ်တယ်။ဒီဘုံဘုံရှိတော်ဘုံဘုံတို့ပရိသတ်တို့ကဘာနဲ့တော့သတိလို့ခေါ်နေတယ်။ဘုရားမြတ်စွာဘုရားကမရှိတော်ကိုသတိလို့ခေါ်တယ်။ဒါကြောင့်မလို့ပရိသတ်ရဲ့အနိစ္စကိုမြင်အောင်ကြည့်ခဲ့တယ်။ဒုက္ခကိုမြင်အောင်ရှာခဲ့တယ်။အနတ္တကိုမြင်အောင်မရှာခဲ့ဘူးလားရှာခဲ့လား။အခုပရိသတ်စွန်နေတားတဲ့ရတဲ့စွန်တိုင်းစွန်တိုင်းဒုက္ခမရောက်ဘူးလားရောက်လားတားတဲ့ကိုလွတ်ချတဲ့စွန်တိုင်းစွန်တိုင်းပရိသတ်ရေမတက်တော်ဘူးလားတက်တာလားဘယ်နှချက်ပြီးသွားပြီနောက်နံပါတ်3ကဒီနုဘုပမာကာမကာမကာမတရားတွေဒီနုဘုပမာမျက်မီစီနဲ့ဒူလာပါပဲတော့ဤတဲ့
ကာမဂုဏ်တရားတွေကပရိသတ်ရဲ့မျက်မြင်စီနဲ့တူတယ်။ကာမဂုဏ်တရားဘာနဲ့တူ?မျက်မြင်စီနဲ့တူပါတယ်။မျက်မြင်စီကိုတဲ့အောင်မြင်မှုလား။ပေါ်မှာမြင်မှုနော်။ကိုတဲ့အောင်မြင်ဘဝကညီကြီးတွေအများရှိလို့။ဘယ်ရှိတာဟုတ်။ချစ်ချစ်ကြည့်နေနော်။ဒီနေ့ကရှိတဲ့ခင်ဗျာတို့ကဘယ်လိုဖြစ်ပေါ့။ပုံရဘယ်ဆောင်နေကြလဲပါ။ဘုံကြောင့်ဒီလိုကြောင့်ဒီကျန်တဲ့ဘက်ကိုကျော်ရင်ဘုံမြင်းကြီးလက်ဆောင်နေတယ်။မြင်းကြီးမြင်းကြီးဘူးဆိုလို့လေ။ဘောဘက50ချင်း50ပို့လိုက်တယ်။မြင်းကြီးနော်။တော့ဒကာကြီးကတော့သိကြတယ်။ဘုံမြင်းကြီးမြင်းကြီးဘူးပရိသတ်တွေမြင်းကြီးလိုနေတဲ့ဒကာကြီးစီစေးနေတာပုံမို့လိုက်။ဘုံကြောင့်တော့ပေါ့လေမြင်းကြီး။အဲ့တော့ပရိသတ်ဘုံကဟိုမြင်းကြီးလက်ဆောင်ပေးတာအမှတ်ရလို့ပြောမယ်။ဘုံကိုတရားပွဲဖြစ်နေ။နေရာတိုင်းနေရာတိုင်းအဲ့ဒါလေဆယ်ယောက်ဆယ်ယောက်လုံးနေနေပြီးတော့ဘုံဘုံတရားပွဲကိုအုံပြီးပြီဆိုတော့အပန်းဖြစ်ကြီးထွက်တယ်။အဲ့ဒါကိုဒီဘုံကိုကျန်တာကအခုဒီတရားပွဲကြီးရတယ်ဘုံဘုံပြင်တာဖြစ်တဲ့အတွက်ဘုံဘုံကညီမလေးစီမှာဘုံဘုံကမဲနေခံတယ်။အဲ့ဒီမဲပေါက်တဲ့ဘုံကဘုံနဲ့ဟိုကအပန်းဖြစ်ကြီးလိုက်ရတယ်။အပန်းဖြစ်ကြီးလိုက်တဲ့အခါမှာဟိုတယ်ကဘုံကြီးတောင်းယူတယ်လမ်းမှာစားဖို့လမ်းမှာပါစားနေစားခြင်းတခုခုလုပ်ခြင်းနားစားဘုံကအကုန်လုံးတောင်းယူမှာဆယ်ယောက်ပါမယ်ကျမရုပ်ရဲပါတယ်ပြောစရာကောင်းတယ်အဟိုးဟိုးဟိုးရပ်ပကဆယ်အောင်ရပ်ပကဆယ်အောင်ဟိုမျိုးကဆယ်အောင်ဒီမျိုးကဆယ်အောင်အများကြီးကောင်းနေတယ်ပေါ့နော်တကယ်ကိုတင်းအောင်ပေါ့ရောလိုက်မှာလေဟိုဒီလိုက်နော်ဘယ်နှယောက်တော့ဆယ်ယောက်ပရိသတ်ဘယ်နှယောက်တော့ဆယ်ယောက်နည်းတယ်လို့မထင်နဲ့ဘုန်းကြီးနဲ့တဏှာဆယ်ယောက်တဏှာဆယ်ယောက်နဲ့ဆိုတော့နေရာတွေကတင်းတင်းပါလို့ဆိုတော့အများကြီးလေဒါကြောင့်လို့ကောင်းကောင်းနဲ့နေနဲ့သွားမှာအဲ့တော့ကိုတင်းအောင်လေအရာမီလို့ရှိရင်အကြောင်းမျိုးတော့မဲပေါက်တော့အပန်းကြီးကြီးလိုက်ပြီးဆိုရင်အရင်ကဘယ်သွားမှာလို့ဆိုတာလည်းပြီးပေါ်လာလို့နေတယ်လေအပန်းကြီးကြီးကဘယ်သွားမှာလို့ဆိုတော့ဘူးကြီးတောင်မောင်းတော့ဘူးကလို့လည်းစားတော့ရေလာရောမှာမင်းကမင်းလည်းတော့ပေါ့လေလားကျပရိသတ်ညမီးစီပါးစီးတယ်နဲ့ညမီးစီပါးပါဗျာကျန်ငါ့ချင်ညမီးစီတော့လက်ဆောင်ပေးပါပါအဲ့တော့ဘုံဘုံလိုဖယားလက်ထက်တုန်းကကျတော့ပရိသတ်ဒီလိုမီးတွေမပေါ်သေးဘူးလက်ရက်စက်ကြီးတွေလေမီးစက်တွေလည်းမပေါ်သေးဘူးလက်ရက်စက်ကြီးတွေလည်းမပေါ်သေးဘူးဓာတ်ခဲတွေမပေါ်သေးတဲ့အတွက်ပရိသတ်ရဲ့ဓာတ်မီးဆိုတာလည်းမပေါ်သေးဘူးနောက်ပြီးတော့ကျတော့ပရိသတ်ရဲ့ရေနံစီတွေဓာတ်စီတွေမပေါ်သေးတဲ့အတွက်ဒုံမီးဆိုတာလည်းမပေါ်သေးဘူးအခုလိုဘုရားမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရတယ်တရားဟောတယ်ရှင်အာနန္ဒာတို့ရှင်သာရိပုတ္တရာတို့ရှင်ဘုံနာတို့ရှင်မကတ္တဗာမထေရမြတ်ကြီးတို့တရားတွေဟောတယ်တရားဟောပြီးတော့ပြန်ပြီးဆိုရင်အခုလိုအလေးနေရှိရတဲ့အခါကျတော့အလေးနာဖို့တော့ကဒုနာအဲ့တော့အလေးနာဖို့လိုတာတဲ့အခါကျမလုပ်တော့ဘူးဆိုတော့ပြိတ္တမြတ်တွေကိုလက်တဆုံသာတော့စီးတယ်အချောက်လန်းပြီးတော့မြတ်တွေကိုရေးတစ်စင်းနဲ့ရေးပြီးတော့လက်တဆုံသာတော့စီးစီးပြီးတော့ပြိတ္တတရားဝဲပြီးပြီးဆိုရင်အဲ့ဒီစီးထားတဲ့မြက်ကိုမီးရှို့ပြီးတော့ပြန်လာအဲ့ဒါမြက်မီးစီးမြက်မီးစီးကိုမြင်ဘူးကဲဘယ်တော့ခါကိုပြောင်းလဲမြက်ဘူးကမတော်နေတယ်လို့ဒီလားဘယ်လိုဒီဘုံရတဲ့တရားတရားအားချက်တာနော်အပန်းဖြစ်ကြီးကြတဲ့ဘူးကြီးတောင်မောင်းတော့လက်ဆောင်ပေးမယ်ဆိုရင်တော့လည်းမြက်မီးစီးမြမီးစီးဆိုတော့ဗာညာနဲ့အောင်းနေလို့မြက်ကိုစီးပြီးရှုတော့မြမီးစီးတော်တော်ဒရာရရောက်တဲ့ပုံပြီးတော့တက်မှာတက်မိတယ်ကိုပြောင်းရယ်ဟုတ်ပြီပြလိုက်တယ်အဲ့ဒီမြမီးစီးကိုပြလိုက်ရယ်ဘုံတို့တဏှာနဲ့တဏှာသွားတော့မယ်တာတော့မယ်ဆိုတဲ့အခါကျတော့ခလုတ်တဲ့နေမတိုက်အောင်ဘိုးကောင်မွားကောင်အန္တရာယ်ကင်းအောင်ဆိုပြီးတော့ပြလိုက်တယ်အဲ့ဒီမြမီးစီးကြီးကိုမီးရှုပြီးတော့ယူသွားပြီမီးရှုပြီးတော့ယူသွားရင်ယူသွားရင်ရနေပြီးတော့ပြလိုက်တယ်လက်နာဒီတဖြည်းဖြည်းမိဒီယာလောင်းလောင်းလာလာလက်နာရောက်ရင်ပြိတ္တရေဘာလို့ရမလဲလက်နာရောက်ရင်လွတ်ချလွတ်ချမှာပြိတ္တရေဒီလက်ကိုမကုမမီးမဟမဟုတ်တယ်နော်အကယ်၍များပြိတ္တရေလွတ်မချဘူးဆိုရင်လက်ကိုတခြားလားပူမလားတခြားလားမိရခံရမလားအဲဒီလိုပဲပြိတ္တဘုံသူတော်ဘောင်းတော်ကာမဂုဏ်တရားရင်ဆိုတော့လည်းပဲပြိတ္တရေလွတ်ချင်ကြရင်လွတ်ရတယ်ဆွတ်လွတ်ချင်ကြရင်ဆွတ်ဆုံးမချင်တဲ့လူမှမဆုံးလို့ဒုက္ခရောက်တဲ့ကုလုံတတ်တယ်ပြဿနာဖြစ်တတ်တယ်ဟုတ်တယ်နော်ပရိသတ်ရေဘယ်နဲ့ချက်ရှိပြီးနောက်နံပါတ်၄ဟာအင်္ဂါရတုပမာကာမ
Kama kama de hari di ingara tumpama Adu daya nede mi ji duen yine du la ma viro yi Parida yi kama de hari ya adu daya nede bane du mi ji duen Ayro adu daya sura tatu wo kalau shire sura udiyang e ti na Parida yi tatu wo kalau shire sura ti na Daya nede do maro kabe nade tongi Karam na tong tong nam lo matolu tatu na du lo tong ne no parida Tatu sura pomo lo amyo ta de ya มัตตยะไล่กันมัตตยะပြီးတော့လက်မြောက်လိုက်တော့ခြေဘွားကနေပြီးတော့ပရိသတ်ရေလက်ဖြားထိတ်ကြီးကိုတတူလို့ခေါ်တာအဲ့ဒီလိုတတူပေါင်းအတူပေါင်းပရိသတ်ရေအတူတရားနဲ့တဲ့ချောင်းကြီးတဲ့ပရိသတ်ရေဟိုပုံနာကြီးကြာသွားလို့အလောင်းတော်ညောင်မင်းကြီးကအတူတရားနဲ့တဲ့ချောင်းကြီးတဲ့အနေကဲလာရတယ်ဆိုတော့ဝတ္ထုတွေပါကြီးကြာဘူးလားကြာဘူးနော်အဲ့တော့အတူတရားနဲ့တဲ့ဆိုတာဘယ်လောက်မှမသိဖြစ်မနေနဲ့ပရိသ
ော်ဒါဘုညုတာပေါ့အဲ့တော့ပြည်နဲ့အတူတရားနဲ့တဲ့မိကြည့်တွင်ကြီးတော့ဟုံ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 နဲ့ပြည်တော်ရဲချင်းအဲ့တော့ပြည်နဲ့အာကောင်းမောင်းတဲ့ယောက်ျားနှစ်ယောက်ကပြည်တဲ့တယောက်သောယောက်ျားကိုဆွဲပြီးတော့တွန်းချနိုင်မယ်ဆိုပါတော့တွန်းချခံရတဲ့ယောက်ျားကပြည်တဲ့အသားတကြီးနဲ့ကြဲတွန်းပါဗျာတွန်းပါဗျာဆိုတော့ပြီးတော့မိကြည့်တွင်ကြီးတဲ့ကိုအသားတကြီးလိုက်မလားအပင်ယုံမလားဘာဖြစ်လို့ယုံမလဲပြေမဖို့မိကြည့်တွင်ကြီးရဲ့ကြားပါလေပရိသတ်ရေမိကြည့်တွင်ကြီးရဲ့ကြားပါရင်ဘာဖြစ်မလဲပြေမဖို့ဒါကြောင့်မလို့ပရိသတ်ရေမိကြည့်တွင်ကြီးရဲ့ကြားမှာကြောင့်လို့အတင်းယုံပြီးတော့ထွက်ပြေးတယ်လို့ပရိသတ်ရေကာမဂုဏ်တရားတွေကိုလည်းမိကြည့်တွင်ကြီးရဲ့ကြားမှာကြောက်တယ်လို့ကာမဂုဏ်တွေကိုကြောက်ရမယ်သဘောပေါက်လားကာမဂုဏ်ကြောက်ပြီးတော့ပရိသတ်ရေမိကြည့်တွင်ကြောက်ပြီးတော့ထွက်ပြေးတယ်လို့ကာမဂုဏ်တရားတွေကြောက်ပြီးတော့လည်းဘုံဘုံတော့ပရိသတ်ပေါင်းသူတော်ကောင်းတို့ကာမဂုဏ်တရားကလွတ်အောင်မယုံရမှလားယုံရမှလားဘာနဲ့ချက်ရှိပြီဟုတ်နံပါတ်5ကသူပိနကုပမာကာမကာမကာမတရားတွေသူပိနကုပမာအိမ့်မဲ့တဲ့ဒူလပါပဲတော့ဤတဲ့ပရိသတ်ရေကာမဂုဏ်တရားတွေကအိမ့်မဲ့မဲ့တယ်လို့ပဲတဲ့ဗာမေတ္တာနဲ့ဒူအိမ့်မဲ့မေတ္တာနဲ့ဒူတဲ့ပရိသတ်တို့အိမ့်မဲ့မဘူးလားမဘူးလားဘုရားရှင်ကလည်းမဘူးလားဘာရိတ်တယ်အဆုံးမင်းဒီရရောက်တော့ဆုံးနဲ့တော့ဒီဘုံကဘုံစိတ်နဲ့ဘုံမဲ့တာနော်သူများစိတ်နာမဲ့တာမမဟုတ်ဘူးနဲ့ဟုတ်တယ်မလားဟုတ်ပြီမဲ့မဲ့နောက်ကြမှာပဲဘုရားအောင်စီဖုံးဆက်တရားအောင်ငါဘာတွေမဲ့တာလဲအဲ့တော့အိမ်မဲ့တာပရိသတ်ရဲ့ငချိန်မဲ့တော့ဆိုရင်အိတ်ပြောနေတဲ့အချိန်မမဲ့ဘူးအိတ်အိတ်ပြောနေတဲ့အချိန်မမဲ့ဘူးနိုးနေတဲ့အချိန်နိုးနေမှာတော့ဘယ်လိုမှမလုပ်ဘူးအိပ်ပြောနေတယ်မမဘူးနိုးနေတယ်မမဘူးအိပ်ပြောတယ်လို့လို့မပြောတယ်လို့လို့ဖြစ်တဲ့အချိန်အိမ်မက်မက်တာအိမ်မက်မက်ရခြင်းအကြောင်းကအိတ်ခန္ဒီလေးမှာပရိသတ်ရဲ့အတိတ်ကအကြောင်းတွေပြန်ပြောရင်လည်းမက်တတ်တယ်တွေးသားခြောက်ခြားလို့လည်းပရိသတ်ရဲ့မက်တတ်တယ်နောက်ပြီးတော့မကြာခင်ဖြစ်တော့မှမလို့ပုံမှန်နမိတ်အနေနဲ့လည်းမက်တတ်တယ်အိမ်မက်မက်တာလေမကြာခင်တချို့ခြိပေါက်တော့မယ်လို့အိမ်မက်မက်တယ်နောက်တစ်ပတ်ကျတော့ကိုယ့်အတွက်ပရိသတ်နည်းလာများလားပါတာခြိထားပေါက်တာတွေပါလိမ့်မယ်ရှိမလားရှိလားအဲ့ဒီလိုပုပ္ပနမိတ်နေတဲ့အိမ်မက်မက်တာလည်းရှိတယ်။အဲ့တော့ဘုန်းတော်ကပြောချင်တာအိမ်မက်ကာမဂုဏ်ကအိမ်မက်နဲ့တူတယ်။ညတော့ဘုန်းကမင်္ဂလာလုံးထောက်ကျန်တရားပွဲပြန်လာ။ပင်မတပီရေလို့မလည်းပင်မပဲတော့မှာလို့ပဲတော့တရားပွဲမှာကြီးလိုက်ဆိုင်ပါဆိုဘုန်းတော်တပီကကြီးလိုက်တယ်။ဟိုဓမ္မတုဒ္ဓကြီးစဉ်စာအုပ်လေးကြီးလိုက်တော့အားနဲ့ဘုန်းတော်ကမနေ့ပင်ကျိုင်းရမျိုးကိုတရားပွဲမှာ။ဟာကျိုင်းရမျိုးကပါတရားပွဲကိုကောင်းတယ်။သုံးဖို့လိုရွေးကြတယ်ဘုန်းဆုလာကမဝိပင်ကတော့ရေအရကတော့ရေကာမတုဒ္ဓအဲ့တော့လုံးလုံးအဲ့တော့လုံးလုံးကလည်းဟိုမဲ့ဒါလေးဟိုမဲ့ပေါ့ဒီတရားကြီးတပြည့်ဆရာတော်ဟောရင်ကနောက်တစ်မျိုးဟောမဲ့နောက်တစ်မျိုးဟောမဲ့ဆိုရင်သုံးလေးဘုရားကတော့ခေါင်းလေးမှာနှလုံးသွင်းလိုက်တတိကိုဆွဲပြီးတော့အိတ်ခန္ဒီလေးမှာတွေးပြီးတော့အိတ်မဲ့လုံးလာတယ်အိတ်မဲ့မဲ့ညတော့လည်းဘုန်းဘုရားဒီချက်ရမှာတစ်ခါဟောပြီးတယ်ဒါဆိုနှစ်ချိန်ဟောပြီးဘယ်နှချိန်ရှိပြီတော့နှစ်ချိန်ရှိပြီဆိုတော့နှစ်ချိန်ဒီလိုကျွန်တော်ပြောတာပေါ့ဘုန်းတော်အိတ်မဲ့ထဲမှာတစ်ချိန်ပရိသတ်ပေးလိုက်အိတ်မဲ့ထဲမှာတစ်ချိန်ဟောပြီးပြီအဲ့တော့ညတော့အိမ်မက်တဲ့မှာပြောတယ်ဒီလိုမဟုတ်ဘူးတရားဟောလို့တဏှာရောက်လေကြာဒီလိုအချိန်နောက်လေကြာလူတွေကပြေတော့ဘောဘကတွေကလည်းဆယ်ရောက်တော့ပြန်သွားတယ်ရှင်းတော့လူတွေဘောဘကတွေသူ့ဘောပြန်လာဘယ်လိုပြန်မှာလာပါလဲသူတို့ပြန်မှာပြန်အဲ့လိုပုံပြီးတော့ပရိသတ်ကညတော့ကျောင်းတော့အဲ့လိုကျန်တယ်လို့ပရိသတ်ကလည်းခေါင်းလေးတည်နေတယ်အဲ့တော့ပရိသတ်ကလည်းရောက်နေစတဲ့တုံးတွေတော့အဲ့ပြန်သွားဟုတ်ပြန်ဘယ်လိုလဲမှာတရားတွေပြီးအောင်လာဘူးလို့ဒီစိတ်မတော်မှုတွေ
ဒီနေ့တော့ဆီလုံးဘုရားအားလုံးတရားလေးတော့ပြီးအောင်မလားတော့ပြန်ကျင်နေဆိုလို့ရှိရင်ဘုရားပြန်ပြပါလားလို့ဘာဖြစ်လို့ကျန်တဲ့တရားနာပရိသတ်ကိုခေါ်ပါမလဲမသိဘူးဘယ်သူတို့ချင်းအောင်ကိုက်လို့ရခေါင်းငင်းတဲ့သူနဲ့တခါတော့မြစ်ဆန်ပြခေါ်ပါတဲ့သူနဲ့အော်30လောက်ပါသွားတရားဝင်စာမင်းနဲ့လောက်လေဆိုတော့ဒါကလည်းအဲ့ဒီဘောဘကလေးရောမူနာလုံးကလူ30 30လောက်ထိပြီးတော့ကျန်တော့ဘောဘကလည်းမေးလိုက်တော့ဒါကကြီးတို့လည်းပွားနေကြံနေတယ်တရားဟောနေတာဘာလုပ်နေတာလဲအဲ့တော့ဘောဘကတရားကြီးကရှောင်းတယ်အရှင်တရားတဲ့အရှင်တရားတရားပေါင်းလို့ဆိုအိမ်ပြန်ပြီးတပည့်တို့တောင်းကြီးပြန်ပြီးတာဟုတ်အိမ်မထဲအဲ့ဒီလိုလေးသိမ့်နေရအဲ့ဒီလေးသိမ့်ကိုလူလာပါအာတရားဝတ်ပြီးမှဝတ်ထုပြီးတာပဲကြုံဘူးလေအခုတော့တရားကြောင်းလို့ဆိုရင်ကျန်ပြီးတော့ကြွားကြည့်ပါတော့ဒီတစ်ခါပဲကြုံဘူးလေအဲ့တော့ဟောချပြီးတော့ဒီလေးသိန်းကငါရွှေပုံပြားကြီးသွားပြီးတော့ရွှေသိန်းငယ်သွားကံမယ်ကတကြက်သားသွားကံမယ်ကပတ်စံဖြည့်ပြီးကံမယ်ဆိုတော့အဲဦးသိန်းရေတော့ဒီလေးသိန်းကိုခေါင်းအောင်ထိုးထားလိုက်ငါမတော့ဘူးဆိုပြီးတော့ခေါင်းအောင်ပတ်စံလေးသိန်းထိုးတာဘုရားမနေ့ကမိုးလင်းလာလေးလိုက်ပဲ၅လိုက်လောက်ကျတော့နှိုးဝေရှိတယ်အဲ့ရမထားကြပါတော့ခန္ဓာကိစ္စများပြုလုပ်ကြပါတော့ဆိုတော့နှိုးဝေလေအဲ့တော့လုံးဝလေးလည်းဘုန်းတော်ကဘုန်းတော်မျက်လုံးလေးပွင်ကမ္မထာနာမိပြဆရာတော်ဆိုတာပြည့်တယ်တပည့်တွေကပို့ပြီးတော့ပြည့်တယ်တရားဝင်ကျင့်ရမှာလားကျင့်ရမှာလားမျက်လုံးလေးဖွင့်ရင်ဖွင့်တယ်ဖွင့်တယ်လို့ပြည့်တယ်ဖွင့်လိုက်ဒီနေ့တရားရင်တခြားလားတရားမှတ်ပြီးသားဖြစ်ရမှာလားလုံးဝလေးဒီနေ့ပြည့်တယ်လို့လို့တယ်လို့တခြားလားတရားမှတ်ပြီးသားဖြစ်ရမှာလားဖြစ်ရပါဘူးဘုန်းကြီးမှာပြည့်တယ်တရားမှတ်နိုင်မှု၄သိန်းတည်းရတော်တော်ကောင်းတဲ့ကမ္မထာနာစရိယာသောတာပန်များဖြစ်နေတာလို့အဲ့တော့ဒီအဲ့ဒီလေးသိန်းတရိယာပြီးတော့ဘောင်းလေးအောင်ကိုတခါတည်းလက်ကလေးနဲ့ထိုးလိုက်လေးသိန်းကမတွေ့ဘူးဘုရားကလည်းပြင်းပြခွေချင်းပြီးတော့ခေါင်းပါလိုက်တော့တယ်ဘုရားကလေးသိန်းကမတွေ့ဘူးအဲ့တော့ဘုရားကထားစားထားစားဘုန်းကဘာလဲဘုရားဘာလဲလို့ဒီနေ့လို့ခေါင်းအောင်ကလေးသိန်းရောဒီခေါင်းအောင်ကလေးသိန်းရောဘယ်ယူချင်အောင်ဆောင်းလိုက်လို့ကြိုက်လက်ကဘောဘကနေပြူတဲ့လေးသိန်းဟောတယ်ဒီကြက်ကဘုရားအောင်ကိုဖွက်ကိုကြီးရေကျေရကဒီနေ့မှာသွားပါလေ။ညတော့ကကိုကြီးရောလေးတဲ့မိကလာတော်လေးပဲ။ဘာလို့ဒီနေ့မှာကျေရကသွားမှာလဲ။အဲ့ကြောင့်မဟုတ်ဘူးဘောကြီးဒီမို့ဒီဟာငါဒီအေးဘာလို့အေးမမနေတော့ဘာလို့ဆိုအဲ့ကြောင့်မဘုံလို့ညနာတက်ညနာတက်နေတဲ့ကရေချိုးကနေညနာတက်ခါနေမှာဘုံမှန်ဒီတတိလေးဘုံကောင်းကြီးပြင်ကြီးဖို့ဆိုပြီးလောက်လာတယ်။မှန်ဒီတတိလေးရှိတယ်အဲ့မှန်ဒီကြီးပြီးတော့ပြုံးစီစီနဲ့တပါးတယ်။တကယ်ဖြစ်မှာမလို့မတားလားဟဲ့။မင်းကြီးရတော့ကောင်းနေပေါ့လေပြိတယ်အိမ်မကလည်းနိုးလဲနိုးပါခုနပတ်စံ၄သိန်းရှိသေးလားဘာဖြစ်လို့မရှိသေးအိမ်မက်မလို့ဘာဖြစ်လို့အိမ်မက်မလို့ကာမဂုဏ်တရားဆိုတာလည်းပြိတယ်အိမ်မက်ပမာပါတဲ့ကာမဂုဏ်တရားဆိုတာလည်းအိမ်မက်မက်လိုက်သလိုပဲအိမ်မက်ကလည်းနိုးလဲသွားလဲသွားတော့ဘာမှမဟုတ်တော့ဘူးဘုရားကြီးချင်းချင်းညနေကစားပြီလားစားပြီပါဘယ်နဲ့စားကြလဲမနေ့ကောင်းတယ်နော်။ဟာကြာရဝါကားနေတယ်။ကဲအဲ့ဒီအရာလေးကိုခေါင်းကြီးကိုပြဆန်းမှာရှိလား။ဟာဖြစ်သွားပြီ။ဖြစ်သွားပြီ။ပြိမဲ့အိမ်မက်မက်တာ။ရှားပြားပေါ်မှာမက်တဲ့အိမ်မက်ကလေးပြိဒတ်ရဲ့လက်ပေါ်မှာတင်းပြလို့ရသေးလား။ရပါဘူး။ဟောအောက်က၄သိန်းပြိဒတ်ရဲ့အိမ်မက်မက်တဲ့၄သိန်းပြိဒတ်ရဲ့တကယ်ယူလို့ရသေးလား။ရှားပြားပေါ်မှာစားလိုက်ရတဲ့ပြိဒတ်ရဲ့အရာသားလေးဘုံကအခုပြန်ပြီးတော့တကယ်ယူသိန်းအောင်ပြပါဆိုတော့ပြနိုင်ရလား။ဘာဖြစ်လို့မပြနိုင်အိမ်မက်မက်နေတာပရိသတ်ရေကာမဂုဏ်ဆိုတာတခြားလားအိမ်မက်မက်သလိုလားအိမ်မက်မက်သလိုပါဗျာဒကာတလေးတရေကျသားလေးတမီးလေးနိုင်ငံခြားပြန်လာအိမ်တော်လေးကြတဲ့သားတမီးလေးပြန်လာအမေအဖေအဘွားဖိုးဖိုးနဲ့ပရိသတ်ရေညီလေးချင်းတွေသားလေးတမီးလေးမခေါ်ကြဘူးလားခေါ်ကြလားတို့တော့၃ရက်၅ရက်တပတ်လောက်နေပြီးတော့ပြန်သွားရင်အဲ့ဒီသားလေးတွေညီလေးတွေမြင်းလေးတွေကမိမိတို့ဖွားဖွားလို့ခေါ်တဲ့အတန်တွေရှိနေလားတခြားလားမျက်လုံးပေါ်မှာမက်တဲ့အိမ်မက်လားတခြားလားပြိဿရေနားပေါ်မှာမက်တဲ့အိမ်မက်လားအဲ့ဒီလိုပဲเนาะပြိဿရေကာမဂုဏ်တရားတွေဆိုတာပြိဿရေအိမ်မက်နဲ့တူတယ်ဘုံပြောတာသဘောပေါက်လားဘဝကြီးတစ်ခုဆိုတာအိမ်မက်ကြီးတစ်ခုပါဘဝတစ်ခုဆိုတာအိမ်မက်တစ်ခုအိမ်မက်ကနိုးနိုင်ဘာမှမဟုတ်လို့ပြိဿရေသိလို့ဘာမှမဟုတ်ဘူးအခုဘုံဘုံလာပါမလို့ဘုံကြီးတက်တဲ့ကံလုံးလေးတရားဟောနေတယ်ပြောပြောဒီနေ့ပြိတ္တရေမလို့တော့အိဆက်ချင်းနဲ့အိလိုက်ပြီးဆိုလိုက်နေတဲ့တိုင်နဲ့အဲ့ဒီဘုရားပါဘုံကြီးတာလေးဘုံမဲ့တာလေးပြောနေတယ်ပြိတ္တရေဘာမှရှိတာပါဘုံတော့
အဲ့ဒီလိုပဲဒေါမမကပရိသတ်ကောင်းဒီရောကောင်းတို့လည်းပဲမလို့တော့အိတ်ဆက်ခြင်းနဲ့အိတ်ပြောသွားပြီးဆိုလိုက်နေတယ်တကယ်နဲ့ကိုမွေးထားတဲ့သားကိုနဲ့ဆိုင်သေးလားကိုမွေးထားတဲ့သမီးကိုနဲ့ဆိုင်သေးလားကိုဆောက်ထားတဲ့တိုက်ဒေတာတွေကားတွေရွှေတွေငွေတွေကြောက်တဲ့ပရမများတွေကိုနဲ့ဆိုင်သေးလားအချိန်ပြီးရင်အိမ်ကြီးဘုံကမဆင်းရမယ့်လူတွေလားဆင်းရမယ့်လူတွေလားဆင်းရမယ့်လူတွေနော်တနေ့မနေရလို့တည်သွားပြီဆိုလို့ရှိရင်လည်းတပည့်တွေနည်းနည်းလေးများကိုနောက်ပါရက်လားဟုတ်ပါဘူးဘယ်နှချက်ရှိပါပြီတော့၅ချက်ကာမဂုဏ်တရားတွေကအိမ်မက်နဲ့တူတယ်၁၁ချက်ရှိတာ၅ချက်ရှိပါပြီနော်နောက်နံပါတ်၆ကပရိနိဗ္ဗာန်ရာစီတာကုပမာကာမကာမကာမတရားတွေဒီရာစီတာကုပမာငါးထားတဲ့ပစ္စည်းနဲ့တူတယ်တဲ့ကာမဂုဏ်တရားတွေကပရိသတ်ရေတခြားနဲ့တူလားလားငါးထားတဲ့ပစ္စည်းနဲ့တူလားလားမောတာရပစ္စည်းဖြစ်တဲ့အတွက်ပရိသတ်ရေကိုပိုင်နာလားပြန်သေးရမှာလားပြန်သေးရမှာဒီခန္ဓာကြီးပရိသတ်ရေသိမင်းစီရငါတော့တာဘုသူစီရငါတော့တော့သိမင်းကဒီနေ့တောင်းရင်မနေ့ပင်တောင်းရင်2030မှာတောင်းရင်2040မှာတောင်းရင်ပိုင်လားမပိုင်ဘူးလားမပိုင်ဘူးသူ့လည်းကိုမပိုင်ဘူးကိုလည်းကိုမပိုင်ဘူးနော်အချိန်စီပြန်မပေးရမှာလားပေးရမှာလားကဲဒါကြောင့်ဇူလိုက်ပါအချင်းစေကအချင်းစေကမြန်လေးရွယ်ပါမမခံပါမကောင်းဝင်မယုပါဝင်လေးရှိလေပူရှိလေပူမယုအားရွယ်မယုအားအချင်းစေကအချင်းစေကပြန်ပေးရွယ်ပြန်ပေးရွယ်ပါမမခံပါမကောင်းဝင်မယုပါဝင်လေးရှိလေပူရှိလေမယုအားရွယ်မယုအားရွယ်ဆိုကြည့်ပါဦးမစိုးရအောင်ပေါ့။အမေရတယ်။အမေတို့ကလည်းရွေးလေးတော့ကျွန်တော်တို့ဆိုခိုင်းတာလေ။ရွေးလေးတော့လေချောင်းလေးမကြလိုက်ဘူး။ရွေးလေးတော့ကဂျမန်ကျက်လင်းငယ်နေရတယ်လို့။တကယ်လို့ရွေးလေးတော့ကျွန်တော်တို့ဆိုခိုင်းတာလေ။ကိုယ်ကဘုံနောက်သားလေးဘောကလည်းပဲအားတော်တော်ကိုယ်ပါလေ။ပြည့်ပြည့်ရောဇုံမဲ့အချိန်စေးကအချိန်စေးကပြန်ပေးရ၍ပြန်ပေးရ၍ပါမမခံပါမမခံဘာဝေမယုဘာဝေရှိလေဘုံမယူငါရီမယူငါရီငါရီနော်အချင်းစိတ်ရင်မလိုရမှာပြန်ပေးရပြန်ပေးရမှာတောင်းဝင်ယူမဲ့သူရှိလားရှိပါဘူးအရှင်ဘုရားတပည့်တော်ဘုံဘုံတက်ကူ40ကျော်ပြိတ္တရီဘယ်လောက်ကျော်ပြီ40ကျော်အဲ့တော့ရှင်ဘုရားကနောက်တက်30ကျော်80ကျော်အောင်နေရမှာတပည့်တော်အာမခံတယ်ဗျာတောင်းဝင်ယူရဗျာပြန်တော့မလို့ဇေယျဦးဗျာလို့ပြိတ္တရီတပည့်များရှိရှိပါဘူးအာမခံမဲ့သူမရှိဘူးတောင်းဝင်ယူမဲ့သူမရှိဘူးဘုံလို့ပေါ်အာကိုးစရာမရှိဘူးအာကိုးစရာအာကိုးစရာမရှိဘူးပြိတ္တရီဟုတ်ရဲ့နော်လူတွေကတော့တားရှိတယ်သမီးရှိတယ်တိုက်ရှိတယ်ကားရှိတယ်ငါတို့ကကိုးစရာမလိုဘူးလို့ချင်းနေတာချင်းနေတာတကယ်တော့ကျတော့ပြိတ္တရီကိုယ်ခန္ဓာကိုယ်တော်ကိုယ်ပိုင်ရဲ့လားပိုင်ပါဘူးခင်ဗျာအခု40ကျော်ရင်ငယ်တော့ကတော့ပြိတ္တရီ40ကျော်လို့ရှိရင်မျက်စိတွေမုန်းနေယစီရေပုံနဲ့ဘယ်ကတော့ပဲဆန္ဒနဲ့ရှိလူကြီးတွေကဒူးလေးနဲ့နားလာပြီးခါးလေးနဲ့နားလာပြီးတော့ကြောက်ကြတယ်လေမယုံပါဘူးဟောကို40ကြည့်40ကြည့်တော့မလဲဖတ်လို့ရပါမလဲနာမည်ဘသူချိုက်တတ်တာဘသူကိုအောင်မင်းရေကျွေးလေးတော့ဆန်းတဲ့ဒီသားကိုမလဲဖတ်တတ်ပါ40ကြည့်ညင်မ42ဖတ်လို့ရပါ43အဲဟုတ်တယ်လို့ဖြစ်44ဟုတ်တယ်ဟာမြင်ရတော့ကအဲ့ကျမမျက်မှန်ပြတယ်အခုဘုံဘုံလို့မျက်မှန်ပြတာတော့မပြောဘူးလေမြင်မြင်တဲ့စာမြင်တယ်မမြင်တဲ့စာမမြင်တော့ဘူးလောက်သားကြီးကိုသိမှာမြင်တဲ့စာမြင်တယ်မမြင်တဲ့စာမမြင်တော့မျက်မှန်ပြတာပါလေကိုဘုံကြီးကိုပဲစာမြင်လို့ပဲစာမမြင်လို့မသိချင်ဘူးလားဘုံဘုံကြီးရောနော်ဟုတ်တယ်ဘယ်လိုလဲအကျွေးတောင်းတဲ့စာဆိုမမြင်တော့ဘုံကြီးတရားဝဲတဲ့နေစာလို့မြင်တော့အဲ့လိုဖြစ်ပါလားနော်အဲ့လိုပြလိုက်တဲ့ဒါဒီတခြားလား40ကျော်ရဲ့အပြည့်အနာစားလေးလား40ကျော်ရဲ့အပြည့်အနာစားလေးဒူးလေးနာကျင်လာတဲ့ခါးလေးနာကျင်လာတဲ့မျက်စိတွေမုံကျင်ပြီးတော့ပြလိုက်တဲ့မလာဘူးလားလာလား40ကျော်ရဲ့အပြည့်ပြလိုက်တဲ့ဘာရဲ့အပြည့်40ကျော်ရဲ့အပြည့်ပါ40ကျော်ရဲ့အပြည့်တွေဖြစ်လာတယ်နော်တခါကြီးကအောက်ပိုင်းရဆိုတော့တွင်းနေတဲ့စကားနားထောင်မှကြောက်လို့ပြောထားတာတွင်းနေတဲ့40ကျော်အချက်ပဲ
ဖယားလေးတဲ့ကျော်အပြစ်တဲ့ဘောရတဲ့ဖယားကဘာနဲ့လဲကိုနေသိမ့်တယ်ကဒီဒီကျော်ငါနဲ့အတွင်မှာပြန်ဆုံးကြမယ်ငယ်ချင်းဦးရဲ့အမေလူတွေလည်းနားတော့လို့မျက်လုံးတွေလည်းမုန်းမုန်းမှာဘာလို့မှာလို့ဒီကြတဲ့သူကဆိုလေးတယ်မချင်ချင်းရဲ့လို့ဆရာပါလေရဲ့ရဲ့ရဲ့မဝင်မရဲ့ပါကိုယ်အမေသူ့ချစ်သူကိုတွေ့လိုက်တော့မချင်ချင်းရဲ့လို့ဆရာမှာမဝင်မရဲ့ဖြစ်သွားအောင်သူ့ချစ်သူကမင်းဒီနောက်ဝတ်သွားလို့လားမင်းကြီးရပါကျုပ်တို့ကကိုယ်တိုင်ငယ်ချင်းနဲ့မလေးကြီးရပါဘမုံကူ40ကျော်50နာကတ်သွား49ကို40ကျော်50နာကတ်သွားတဲ့အတွက်ကြီးရပါတိုင်ငယ်ချင်းနဲ့လာတဲ့ငငယ်လေးမှတိုင်ငယ်ချင်းဖြစ်တဲ့တည်တည်မှုလို့ရီခိုင်းလို့စမ်းကြည့်လို့အင်းတင်လို့ညာအေးလို့ထွေးသိမ့်လို့တင်မကြည့်လို့အကုန်လာကြအဲ့ဒီမှာခိုင်ခိုင်ကုန်းဆိုတဲ့တိုင်ငယ်ချင်းတွေရောက်လာတော့ခင်ဆုံးမဟုတ်ရှိရင်ကိုမစားတဲ့ကိုသူ့ဘာသာပြေးနေတာငငယ်လုံးကငငယ်လုံးကယူရောကထတာပဲအဲ့ဘုရားတို့လည်းကိုလိုပဲ40ကျော်လာခိုင်ခိုင်မုန်းနဲ့သူများလည်းခိုင်ခိုင်မုန်းပေါ်ရင်ကိုယ်လည်းခေါ်တော့မဟုတ်ဘူးခိုင်မခိုင်မခိုင်ဟုတ်တယ်ချင်းနေတာပေါ့လေအခုကြာမယ်လေဘုန်းဘုန်းကြီးပြန်လာတဲ့အခါကျတော့သူကလည်းအိမ်ောင်းလေးချတန်းကြီးသမီးလေးနဲ့ကိုယ်ကလည်းဓမ္မပဋိပါဠိဖြစ်တော့တကယ်ချင်းနေအကုန်လာကြတာပေါ့အဲ့ဦးစင်းကြွလာပြီဦးစင်းကြွလာပြီဆိုကိုယ်အရင်ကြီးဆုံးဖြစ်တဲ့ခိုင်ခိုင်မုန်းအနားမှာရီးပြက်ဟောဟာ6000လောက်ကျော်ဒီရှိမကြီးတော့ဘာလို့ဒီကမှာအဘူဇော်ရနေလဲ။ဂျာရီဇော်။ဘောင်းဘွားလည်းတမမွေးကြီးကောက်နေထားတာ။ဒီကြတဲ့ခလေးကဘဝတက်ရောက်နေတဲ့တရား။နောက်ပါလည်းတွဲလုံးကြီးနဲ့ဒါလည်းဘာလို့မှမကင်။တတိတော်သားနာတာဘေးဒီလုံးညာနေ။ဒါလို့ဆိုဟိုဟာခုနလား။နင်းဟောင်းလေး။အောက်ကဘဝအားနဲ့ကားကြီးတွေတားလိုက်တယ်။နင်းဟောင်းလေးဟာကထိန်ပရိသမင်းလူလက်ထားတဲ့တိုင်းပဲ။ငငချင်းကြီး။ကိုဒီကဘောငငရောကမင်း။ငငယ်ရောကွာပြီးတော့ကြည့်မိတော့ခိုက်မိသွားရင်ဒုက္ခဘုန်းကြီးဘွားရောက်တာမှန်တော့လို့အနေတော်လိုက်တာကနိုင်ရင်းမှန်လိုက်တာအခုတော့မလေးသူကတော့မလေးတခါတော့ရီးပြလိုက်လို့ရှိရင်တခါတော့ဘွားကြီးအားလည်းကျိုးအနတ်ကြီးအားလည်းအဘိုးဆိုကြီးအားနန်းတော်သူဆိုတော့ဘုန်းကြီးအားလည်းနန်းလို့အမလေးတရားပြတယ်ပြတယ်တော့မှာကိုရိုနာလမ်းမှန်သွားတာပဲလို့ပြောကြတယ်ကြည်ရဲတယ်ကြည်ရဲတယ်သူကတော့လေးပြတော့တကယ်ချင်းနေကြည်ရဲတယ်တွနေသိနေတော့မကြည်ရဲကြည်ရဲဖြစ်နေတာနော်ဘယ်လိုမျိုးပြည်နေလေးနေကြရင်တခြားလားအဖြစ်တွေလားမရှိပါဘူးအချစ်တွေလားအပြစ်မြင်အောင်ကြည့်ရမှာလားမရှိပါဘူးအပြစ်မြင်အောင်ကြည့်ပြည်နေတချို့ကတော့လည်းဘုံလေးတစ်ခါတည်းအမေတင်နေကောင်းတာလူကကောင်းပါတယ်ဗျာဒူးမကောင်းတော့ဒူးရတယ်တကယ်ပဲလူကကောင်းတယ်ဘာမကောင်းတာလို့ဒူးကလူထဲမှာမပါဘူးလားဒူးကလူမဟုတ်လို့ခွေးလားတချင်းကဘာမို့တင်တာနော်လူတွေပြည်တဲ့ကြံကြံမမမမတင်ဘူးလားတင်လားဘုရားမြတ်စွာဘုရားကအန္တဘူတော်ပရိယောနဲ့တော်လူတွေဆိုတော့ပရိသတ်ပေါင်းကတော်ကောင်းလို့ချက်ဘူးဘဲဘူးလို့ပဲတဲ့လူတွေကဘာနဲ့တူချက်ဘူးဘဲဘူးချက်ဘူးဘဲဘူးတွေဝင်ဘူးလားချက်ဘူးဝင်ပြီးပရိသတ်ရဲ့ချက်တဲ့ကိုလန့်ပြစ်ထဲသလားပြင်းပြစ်ထဲသလားဘာဖြစ်လို့ဘာဖြစ်လို့ဒါဆိုလူတွေနဲ့ပရိသတ်တဲ့လူတွေချက်ဘူးဘဲဘူးတွေပရိသတ်အချင်းကြီးကိုပွားပါလားမယုံရင်ပြိတ္တိစံကေစီဗီလိုပါလို့ဆိုရင်ဘုရားကြီးပို့ထုတ်ပြီးပါလိမ့်မယ်မဆောင်ပါဘူးလားတခုခုစံကေဘုရားပြုတ်ကြလိုက်တယ်တန်းခေါင်းကြီးပါလိမ့်ကိုခြေတော်ကြီးကကျိုးပဲမသွားဘူးလားချက်ဘူးလိုပဲပြိတ္တိကြီးယွယွရရမထားဘူးလားထားရလားဒါကြောင့်ဘုံလိုဘုံလိုဘုံတော်မြတ်စွာဘုရားဒီခန္ဓာကြီးကအန္တဘူတော်ပရိယောနဲ့တော့ချက်ဘူးကြီးလိုဘဲဘူးကြီးလိုပဲပြိတ္တိကြီးဘာမှခိုင်းနာမာနာမရှိပါသဘောပေါက်လားအချိန်ကြီးမကွက်တတ်ဘူးလားကျောင်းဘုရုံးကတူရရဲ့လို့ဘုရားဟောတဲ့ပါဠိယုံရောယုံလားမယုံရင်ပြိဿရေမှတ်ဖို့နဲ့ညီချင်းကကိုစောင့်ကြည့်မလားဟမ်စောင့်ကြည့်အောင်လားတခါကြီးရောယုံလားမယုံရင်ပနေနဲ့စောင့်ကြည့်အောင်လားဟုတ်ဟောကလက်တွေ့ပုံကြီးဟုတ်ရလားဟုတ်ပြီဒါဆိုယုံနေပေါ့အဲ့ဒါအရင်ချင်းတော့ခင်ဗျင်းပဲဟိုဒေါက်တာကြီးကလည်းနာနာခိုင်တဲ့ခင်ဗျင်းပဲညညညညမဒေါက်တာကြီးကလည်းဒီဘုံနဲ့နည်းနည်းစကားသိမတဲ့ဘူးနည်းနည်းဒီမှာလေဟိုဘုံကနည်းနည်းတခါလေးကြာရွက်ကြတယ်ဘုံကြီးနဲ့ဒီနည်းဘုံကြီးကိုတခါလေးရွက်ကြဆောင်းနေတယ်အဲ့တော့သူကလေဆိုင်ကစီးပြီးတော့သွားတယ်အစောတည်းသူကဆိုတာသူ့အမရဲ့သားဟိုဒေါ်နန်းသူကကျွန်တော်နားခံနေကြနည်းနည်းသိရင်းနေတာအစောထက်အောင်အစောထက်အောင်ဆိုင်ကစီးသွားတယ်ဘုံကလေးမြင်လိုက်တယ်သူလည်းမြင်တယ်အဲ့တော့ဇောထက်အောင်ကားရင်ဆိုင်ကစီးရင်ဖြစ်ဖြစ်စီတော့လမ်းမှာအန်ရည်ပြားတယ်တော့ကားကြီးရွှေ့တယ်တော့ကောင်းကောင်းမွန်စီးကိုယ်တော်ကြီးဆုံးမှာ
ကောင်းကောင်းမဆုံးမလို့မရဘူးလားအခုတော့အဲ့လိုပဲဆောချက်အောင်ဆိုင်ကျစီရင်ကောင်းကောင်းစီးတော့တော်ကြဖုန်းကြီးစားပါမယ်ဘာသာမီးကြောက်ဆွဲတယ်ရွက်လာရွက်ကြောက်လာလို့ဖုန်းဖုန်းကြွားလာလို့အဲ့လိုကိုယ်လည်းမခံနိုင်တော့ဘူးဘုန်းကြီးတွေကြည့်ရကြတယ်ကိုယ်ရင်းနှီးချရစားကိုယ်ကမကြောက်ဘူးအဲ့လိုဒီကမိုက်ဒိုကမင်းနဲ့တိုင်ရင်လူစဉ်ရှင်းကြပါအကြောင်းမျိုးတော်လူတယောက်ပွင့်တော်အိစာကြောင့်ပါဘုန်းကြီးစာ၅ပါးပါကိုယ်လည်းမရှိကြဘူးဘုန်းကြီးစာဘယ်နှပါလို့လူစားရင်တရက်ပွင့်လုံးစားရပါလို့တော့ခင်ဗျားတင်တယ်အဲ့တော့၅ပါးစားတဲ့ဘုန်းကြီးကြတော့နာမည်တက်လို့လူတရက်ပွင့်လုံးစားတာကြတော့ဘာဖြစ်လို့နာမည်မထည့်တော့လို့အဲ့တော့ခင်ဗျားတင်ရင်ဘာပြန်ပြောလို့ဆိုတော့အရှင်မယားတယ်လူစားတာပြန်ရတယ်ဘယ်ဘယ်မှာလဲဘယ်လိုခုကိုရှုံရတာကျန်တဲ့ဆောင်ပြီးပြန်မဲ့လို့တော့နေပါဦးခင်ဗျာတဲ့ရက်တော့မပါဘူးဘာလို့လဲအရှင်ဘုရားဆောင်ဖို့လေဘာအသင်ပေးထားလဲဆောင်ဖို့ကလေးပြောချင်လို့ရတယ်။ဟောပြောလို့လားဆိုရင်ပြောမှတ်ထားပါခင်ဗျာတဲ့ဖျားချတဲ့ရွှေချက်တော့တဲ့ရေဘုံကြီးလူတဲ့ငွေရောက်ခမချီးတဲ့ဆန်းပြင်းကလေးရိုက်တဲ့အံပြန်မရပြန်ဒီမားတဲ့မှတ်ရမနေရကြားဘူးလားတဲ့အဲ့ဆောင်ကြားဘူးလို့ပြောပါတော့ဘုဘဘုံနဲ့ပြန်လာတယ်ဘုမဆက်နေဘာဆောင်မို့ပြန်တော့မှမဖြစ်ဘူးဒုက္ခပဲတကယ်ပဲမှန်လေချက်နဲ့ချက်ထားတယ်ပဲနော်ကေပရိဒါဝံဒုက္ခလုံးတို့ရဲ့ခန္ဓာကိုယ်ကြီးအာန္တိဘူအန္တဘူတော့ပရိယောနတ်တော့ကျုပ်တွေဘဲဦးတွေလိုပဲပရိဒါရဲ့အမြင်နဲ့တကြည့်ယူတရားရနေမနေရဘူးလားနေရလားနေရပါတယ်အချင်းချင်းရင်းလည်းပြန်ပြီးတော့မပေးရမှလားပေးရမှလားဟိုပိုင်လို့လားမပိုင်လို့လားမပိုင်လို့နော်ကဲဒါဆိုပြည်သက်ရေဘယ်နှချက်ရှိပြီ6ချက်ရှိပါဘယ်နှချက်ရှိသွားပြီတော့6ချက်6ချက်ရှိသွားပြီနောက်ထပ်ဘယ်နှချက်ကျန်ဘယ်နှချက်ကျန်ဆက်တဲ့ချက်ရှိတာလေ5ချက်ကျန်နောက်5ချက်ကတော့လာမယ့်နှစ်မှာတော့ပဲပေါ့လေဘူးဇာနဲ့ထုတ်တော့မယ်နော်နောက်5ချက်ပေါ်ရင်တနားရုပ်လောက်ကြာဖို့မှာစင်ပြေဘူးအခု10နာရုပ်လောက်ပဲ10နာရဲ့အပြီးတန်းအောင်10နာရီ10နာရီ2နာရီဘောတော်ပြီမလားကျင်းတဲ့နော်ကဲပြည်သက်ရေဇာနဲ့ထုတ်တော့မယ်နော်နောက်ချက်ကတော့အောင်စာကြီးမှတ်ထားအောင်ဘောပကကြီးလာမယ့်နေ့ကျတဝက်ဘူးဒီနေ့တဝက်ကျပလေးရဲ့ဒနေချက်ကြံခဲ့တယ်ဒနေချက်ပြီးပြီနောက်ချက်ပြီးပြီနောက်ကျလာဒုက္ခဘလူပမာကာမအတိတုလူပမာကာမတတိတုလူပမာကာမတပ္ပတုလူပမာကာမအခိခံလူပမာကာမတိကောင်းတဲ့လူပမာကာမဘုံတရားတွေရာအတိရှိရဲ့စစ်တဲ့နဲ့တူတယ်စစ်တီတုံးဓာတ်နဲ့တူတယ်အပြည့်အဝချက်တဲ့ဉာဏ်တခြင်းနဲ့တူတယ်မွေဆိုးရဲ့ပုံကောင်းနဲ့တူတယ်မိဘုံကြီးနဲ့တူတယ်ဆိုတော့နောက်ထပ်၅ချက်ကိုပြည့်တယ်လာမယ့်နှစ်မှာပါတော့ဒီပြည့်တယ်ကိုဇာနဲ့ထုတ်တော့မယ်နော်ဒေဝမေဒုတဲကံတမယဘဂဝတဝကြီးရဲ့ဝိရောဓတိစေကြဝဲလေအာနာချာပိဏိကနာအာရမေဒေကံတခုသောသမယံခေါ်၌ဧကံသမယံဒုဗ္ဗုဒ္ဓမြတ်စွာဘုရားတို့တင်ရှာရှိခြင်းကာလသမယရောဟုမှာဘဂဝဘူရောသောသောဘဂဝကိုနိပြည့်စုံတော်မူသောဒုဗ္ဗုဒ္ဓသည်သောဝိတိယသောဝိတိလိုအမိရတဲ့မြို့တော်ကြီးမှာအာနာဒပိဏိကတကိုယ်ဘွေရမယ်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေကိုအစာရည်စာပေးတတ်တဲ့အဲ့တော့ကြောင့်ဘရတော်မီးကိုရှင်ပြန်ပွင့်ကျောင်းတော်ရကသတိဆောင်လို့လူရန်ထားတဲ့ဇေတဝင်နေမူလို့မြေပိုင်စီတော်မင်းသားရဲ့ဦးရတော်ကြီးကိုငွေသမားပေးပြီးတော့ဆောင်လို့ထားတဲ့အဲ့တော့ကြောင့်ဇေတဝင်မီးကိုရှင်ကျောင်းကြီးရဲ့အပေါ်မှာဝိရဒိတယောဂံယတောဣရိယာလီပါမြတ်တော်သောဖြင့်ជីတာရှင်ပြုံးတွင်တော့နေခဲ့ပါပြီတော့တတိပါဘုသာဘုသာဘုဒေါ်ရမေဇောမြာတော်ဝတိပြေဇေရဝံကြောင့်မပရိဒိတတွင်တော့နေစဉ်ကာလတမယာတော်ကတော်ဝတိမြို့သူလေမဆန္ဒပရိသတ်ရေတဝတိမျိုးသူလေးနိုင်မဲ့ဘသူလဲမဆန္ဒပရိသတ်ရေပြောလဲကောင်းတယ်သဘောလဲကောင်းတယ်ဥစ္စာလဲပေါ်တယ်ယုတ်ကလဲချောတယ်အမျိုးလဲမြတ်တယ်ပညာလဲတတ်တယ်
လိုလေးတွေမရှိအောင်ပရိသတ်ရဲ့တမိုးလေးတော့သမီးယရနာလေးဂရေ40ကျွယ်ဝချမ်းသာတဲ့သမီးလေးသမီးလေးရဲ့ပရိသတ်ရဲ့မိကောင်းဖကောင်းရဲ့ရင်ခွင်ထဲမှာလူတော်ဖြစ်တာဆိုတော့အမိလက်ကိုဆွဲပြီးတော့ပရိသတ်ရဲ့ခုနှစ်နှစ်သမီးရှစ်နှစ်သမီးလောက်ရတဲ့ဥပုပ်ဆောင်နိုင်ခဲ့တယ်အမိလက်ကိုဆွဲပြီးတော့ဇေတဝန်เจ้าကြီးကိုသွားပြီးတော့တရားတွေနားနိုင်ခဲ့တယ်ဘုရားမြတ်စွာဘုရားသခင်ကိုရောမြတ်ကြီးရဲ့ကာမတုတ်တန်ဆိုတဲ့တန်ဝေခနဲ့ဆက်တဲ့အလိုမတန်မှာပရိသတ်ရဲ့တန်ဝေခကြီးရပြီးတော့တောထွက်ခြင်းကြာကောင်းပါတယ်ဆိုတဲ့ဘုံဘုံဟောနေတဲ့ကာမတုတ်တန်ကြီးကိုမဆက်နာပြီးငြိမ်ငြိမ်လေးတွေအတိုင်းရှင်နဲ့နှလုံးသားထဲမှာဆွဲခဲ့တဲ့တရားပေါ့ဘုရားမြတ်စွာဘုရားကလည်းပဲကာမတုဇယတေသောကိုကိုကာမတုကိုဇယတေပြယံကမ္မတော်ဝိပါမောရတနာတိသောဘောဟုကုတော်ဘောပယံဆိုတဲ့အဲ့ဒီခါရလေးတွေဘုရားမြတ်စွာဘုရားကချက်သမီးကမ္မဂုဏ်တရားတွေရင်တဲ့ကလေးသားတွေမှာသွေးသွားပြီဆိုလို့ရှိရင်ပူရမယ်၊လောင်ရမယ်၊စိတ်ညားမယ်၊စိတ်ကြရမယ်၊စိတ်ဆင်းရမယ်။ ఓ ယောမေနာယောမေပေယောမေဒါကြောင့်မလို့ကမ္မတော်ငါဗျာအာယုံကောင်းလို့ဆိုတဲ့တရားတွေမှာဝိပါမောရတလို့အောင်ယုံကြမယ်ဆိုရင်ဘောကောပူဇော်ဆိုတာနဲ့တိမရှိတော့ပါဘယံဝိမိတော်ဖြစ်သေးပြီမရှိတော့ဘူးလို့ဒီဤသို့တတ္တမတို့ဇယဘယံမြတ်စွာသည်အာဟုဘဝန္တိကောင်းစွာမတွေ့မိကျန်တော်မူခဲ့ပါပေတော့တည်းအာဒုအဲ့ဒီတုတ်တန်လေးကိုဗုဒ္ဓမြတ်စွာဘုရားကအာလုံးလို့ပြိဿတ်ကြီးဟောတော့မဆန္ဒလေးကသူ့ကိုခေါ်လိုက်တယ်လို့ပဲချက်သမီးကာမဂုဏ်တွေကယုံနေအောင်ကြိုးစားကာမဂုဏ်တွေကမယုံနိုင်သမျှကာလပတ်လုံးသမီးမအိုခြင်းမဲ့နဲ့လည်းအိုအိုမဲ့မနာခြင်းမဲ့နဲ့လည်းနာရအောင်မသိခြင်းမဲ့နဲ့လည်းသိအောင်မဲ့သမီးရဲ့ကာမဂုဏ်တွေရှိနေသမျှပူရမယ်လောင်ရမယ်ဆိုတဲ့တရားလေးပြိဿတ်ကြီးကျင့်အောင်နားထားခဲ့တန်အောင်နာထားခဲ့တယ်ကျန်အောင်နာထားခဲ့တယ်မှန်အောင်နာထားခဲ့တယ်ဟုတ်ရဲ့လားအဲ့လိုကြတော့ပရိသတ်ရဲ့မဆန္ဒလေးဒီလိုနဲ့အမေဖေးလက်ဆွဲတရားဝဲကြီးနှွေးပြတ်တတ်တယ်တတ်တယ်ပညာလေးကိုလည်းသင်လို့အတတ်ပညာရှင်တွေအသိပညာရှင်တွေလည်းဖြစ်လာပြီးအရွယ်လေးရတယ်ပဲ7 78အပြိုလေးအရွယ်ရောက်လာပြီးအဲ့တော့မဆန္ဒရဲ့လှခြင်းတိုင်းသာပခြင်းတိုင်းပတဲ့အရွယ်လေးဘာသာရေးသမားလေးမဆန္ဒတတိသမီးလေးမဆန္ဒအပြောကောင်းတဲ့မဆန္ဒသဘောကောင်းတဲ့မဆန္ဒဥစ္စာပေါ်တဲ့မဆန္ဒရုပ်ရည်ချောတဲ့မဆန္ဒအဝတိမျိုးမှာတော့ဝီးကြီးတက်နေတာလည်းကြီးခဲ့။ဘုမင်းသားလူချင်းဒီမင်းသားလူချင်းဘုတတိသားနားတော်ဒီတတိသားနားတော်အဲ့လိုနားတော်နဲ့အခါကျတော့တနေ့ကျရင်အမေနဲ့အဖေတို့လည်းပြောတယ်အမီးကြီးတပေါင်းကွယ်တပေါင်းကွယ်ဆိုပြီးတော့ဟုတ်ကဲ့မမီးဆိုပြီးတော့အမေအဖေစီလာတဲ့အခါခေါင်းပေါ်ရေကော့လာတယ်အချင်းနဲ့လို့ကလေးချီးပြီးတော့ဘုံဘုံတို့တန်တာတော်ရဲ့စီကိုတက္ကရာမလေးလာလို့ပဲအမင်းနဲ့အဖေရှင်ကိုသွားလိုက်တာပရိသတ်ကြီးလို့ကလေးချီးပြီးတော့ခေါင်းမင်းမုတ်ပြီးတော့ကျွတ်လုံးလေးထိုင်တယ်ဒီလိုခုံနေချတာပဲခုံနေပေါ်မှာထိုင်တယ်တမီးလို့ပဲပြောကျွတ်လုံးလေးအောက်မှာတမီးနဲ့ပြည်တမီးရောက်ပါမယ်ဒီတမီးရဲ့တမီးပညာရွယ်ရောက်လာအခါမနစ်စီနဲ့ဆိုတဲ့စကားရှိတယ်တမီးရဲ့ဒါကြောင့်မလို့ဘုတမီးလေးရွယ်ရောက်လာတော့ဘုမင်းသားအတောင်ဒီမင်းသားအတောင်တောင်းနေတယ်တမီးရဲ့ဒါကြောင့်မလို့တမီးချစ်ပြီးရှိရင်လည်းတယောက်ယောက်ရွေးပါတကယ်လို့တမီးချစ်လို့မရှိလို့ရှိရင်လည်းအမေတို့ပေးသားတဲ့တယောက်သောပုဂ္ဂိုလ်နဲ့ယူပါလို့ပရိသတ်ရဲ့မိဘတွေကအိမ်အောင်ချမပေးဘူးလားပေးလားပေးပါဘူးဗျာအိမ်အောင်ချပေးတဲ့အခါကျတော့ပရိသတ်ဘုန်းကြီးတော်ကောင်းမဆန္ဒလေးကအမေဖောက်ပြားဟောတဲ့တရားကာမဂုဏ်တရားတွေကတော့ကပုံလုံးရတဲ့ကာမဂုဏ်တရားတွေကဘယ်ရင်ဘီမြုံမြုံကျုံတတ်တဲ့ကာမိတုဝေဒရေပစ္စရေကာမိတုဒုက္ခဇာပြင်စားစားတန်ကမေတုဘုဒ္ဓတိရေပမတ္တဘဘနိကမနိကရတိမောတိဘဘဓမ္မပဒဝဝတ္တဝပပံကာယသဝေရာနိယေဝဇံတိအာဒီနဝကာမဂုဏေတုဒိဋ္ဌဝါတသမဣတယောနပတန္တတိကာမေလို့ဖော်ပြောထားတဲ့အမေရေကာမဂုဏ်တရားတွေပူပါတယ်လောင်ပါတယ်စိတ်ညစ်ရတယ်ဒီမဆန္ဒကဘယ်ပွဲသွားခြင်းမဆန္ဒအိမ်သားကဇပွဲသွားခြင်းပွဲကြည့်ကျင်တာချင်းတူရလားမဆန္ဒလေးရတော့ပြိတဲ့ရေတရားအရသာတည်နေတော့တခြားရတာကိုလက်ကြည့်ကျင်သေးလားမဆန္ဒအိမ်သားကတော့ပြိတဲ့ရေတရားအရသာမတည်တော့ဇက်အရသာပဲပြိတဲ့ရေအချိန်မကုန်ခြင်းဘူးလားအချိန်ကုန်ခြင်းလားအဲ့ဒီလိုနဲ့ပြိတဲ့ရေ
မျိုးသားလေးနဲ့အမျိုးသမီးတင်းအောင်ရေးလေးနည်းနည်းလေးအဆင်မပြေဘူးတစ်ခါခေါ်လို့မရနှစ်ခါခေါ်လို့မရတစ်ချိန်တစ်ချိန်ပြိဿရေအချိန်ချင်းအဆင်မပြေလာတဲ့အခါကျတော့ပြိဿရဲ့အင်းအောင်ရေးလေးပဋိပက္ခဖြစ်လာပြီတတိကြတော့ပြိဿရဲ့မဆန္ဒကြောင့်စံကြရိုးဖြစ်တဲ့ပုံစံဒါကြီးပြေရပါလို့ဖြစ်တယ်မဆန္ဒအင်းသားကပြိဿရဲ့ပါလို့ဖြစ်လိုက်တယ်စိုင်းကပြိဿအုပ်ဖြစ်တယ်ကိုတဲ့စိုင်းကစီးပူလာစီးပူလာနော်စိုင်းကပြိဿဝင်ပါဖြစ်တယ်ဟုတ်ရဲ့တော့မနေဘူးဘယ်ပါဆက်ကြပါလို့ပြောရတယ်မနောက်ထားဟုတ်ဟုတ်ကဲ့ဘုန်းကြီးဆိုတော့လေပေးတဲ့ကလည်းများအများတော့ဘုန်းကြီးဆိုတော့ပြောရမှာအဲလိုဆက်လို့မလို့သူ့ကိုမေးပါလေဆိုမှသူကဖြေတာတစ်မျိုးဖြစ်နေစောစောစီးစီးနဲ့ဇက်တိုက်မထားမိဇက်တိုက်ထားမိလို့ရှိရင်လည်းအကန့်အခုမှပြောလို့ရှိရင်လည်းပြိဿတိနေတယ်လို့တော့မထူးတော့ဘူးပေါ့အောင်ပဲပြောတော့မယ်ပရိဒါယေဆိုင်ကပရိဩယေနောင်မီလင်းနေရပ်ရပ်တော်တော်ခရီးတော်မီ